Hello, Minglawa. Hello, Minglawa. ตัวมาตะคาตุยอ่ะไลฟ์ซีซั่นนี้มิงลาญาเจ้ามาเสียยีได้โอเคป่ะมิงลาป่ะครับเนี่ยนุ้ยสมอลเลยฮู้ดิมิงลาป่ะโอเคมิงลาป่ะจอมญิเอเนี่ยมิงลาป่ะอารมณ์มิงลาป่ะมิงลาป่ะเสียยีมิงลาป่ะครับเนี่ยรอยัลโรสမင်္ဂလာပါဆရာဟုတ်ကဲ့ပါမင်္ဂလာပါမင်္ဂလာပါအေဂျင့်တရားပျော်ရွှင်ချမ်းမြေပါစေတဲ့ကျေးဇူးတင်ပါတယ်ဒီနေ့ကအာဇာနည်နေ့ဆိုတော့တချို့တွေကအိမ်မှာအေးစိတ်နားနေကြတာဖြစ်မှထင်ပါတယ်အာဇာနည်နေ့ကကိုဗစ် -19 လည်းဖြစ်တော့ရင်းတော့လို့ကျွန်တော်တို့လွန်သူပန်းခွေတွေတွားပြီးရောချလို့ရတာတို့ဟိုတော့ကရုတ်ရတာတော့တိတ်မရှိတော့ဘူးထင်ပါတယ်မောတထားရယ်မင်္ဂလာပါအရှင်ဖျားမင်္ဂလာပါအဲဒီနေ့မှာအခုလက်ရှိကျွန်တော်တင်နန်းသားတွေအများကြီးပါနေပါတယ်ဟိုဖုံဖုံမဟောတထားကလည်းအဲကျွန်တော်တင်နန်းသားပါပဲအဲလက်ရှိခုနတင်နန်းသားတွေမနမ်ဟော်တို့ပါတော့အကုန်လုံးလည်းကျွန်တော်တင်နန်းသားတွေပါသူတို့ကိုယ်တိုင်လည်းရောက်နေကြပါတယ်အားလုံးမင်္ဂလာပါရှားတက်ပါလေအဲ့ဒါအမြဲမီရှားတက်ပဲအချက်လာမသိနော်မင်္ဂလာပါအားလုံးမင်္ဂလာပါအဲကျွန်တော်ဒီနေ့သတင်းလေးတစ်ခုကြီးညာပေးချင်ပါတယ်အခုကျွန်တော်ကိုအခုစေဝါကျင့်ကျင့်တင်နန်းကို batch 1ကို online တင်နေတာအဲ online တင်တာတော့တဝက်လောက်ဖြစ်နေပါပြီပြီးတော့ပါမယ်အဲ့တော့တင်နန်းဟို batch 2ကိုကျွန်တော် online ရတယ်တင်မဲ့စေဝါကျင့်ကျင့်တင်နန်း batch 2ကိုစက်တင်ဘာလ1ရက်နေ့ဖွင့်မယ်ကိစ္စကိုကျွန်တော်ကြီးညာပေးချင်ပါတယ်ဒီနေ့အားလုံးမင်္ဂလာပါဒီနေ့တင်ကုန်လည်းကျွန်တော်မအားပါဘူးအဲဒီနေ့တင်ကုန်ဒီကျမ်းမိုင်နဲ့ပတ်သက်တဲ့စောင်းမိုင်အများကြီးထိုင်ရေးနေရပါစောင်းမိုင်ထိုင်ရေးနေတယ်အဲနောက်ပြီးတော့ဒီဟိုဗီဒီယိုတွေထိုင်ပြီးတော့လုပ်နေရတယ်ပါပါတယ်ဗီဒီယိုလုပ်ဖို့တော့ပေါ့နော်အဲဒါပြီးတော့ကျွန်တော်ဒီနေ့ပြီးရင်ဒီ live ပြီးရင်တော့ကျွန်တော်ဗီဒီယိုတွေလုပ်ပေးဖို့ရှိပါတယ်စေဝချင်းတင်နန်းအတွက်လည်းတက်ချင်တဲ့လူတွေလည်းတောက်လျှောက်ဆက်သွင်းနေပါတယ်အဲဒီအတွက်ကျွန်တော်တင်နန်းအစ်စ်ကိုလည်း batch 2အနေနဲ့ကျွန်တော်ဖွင့်ပေးမှာဖြစ်ပါတယ်အဲ့တော့စေဝချင်းတင်နန်းကိုတက်ဖို့စိတ်ဝင်စားလူများရှိရဆိုရင်ဒီ comment အောက်မှာ yes လို့ရေးပြီးပါတချို့တွေကအရင် batch 1ကိုမမီလိုက်လို့လာပြီးတော့ပြောရလူအများများပါတယ်အားကြောင့်ကျွန်တော် batch 2ကိုစီစဉ်ပေးဖို့ကျွန်တော်စဉ်းစားလိုက်တာပါမင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါရှင့်နဲ့မင်္ဂလာပါခင်ဗျ Royal Rose ကလည်းကျွန်တော်တင်နန်းသားပါပဲကြောအောင်တာဘာကြောင့်လဲဆိုတာဖြစ်ပြီးပါကြောအောင်တာလည်းအချက်တွေအများကြီးရှိပါတယ်ဆရာကြီးနဲ့မင်္ဂလာပါတဲ့ဆရာကိုလည်းမကြည့်ပဲမနေနိုင်နဲ့မာနလို့ခေါ်ပြပါတယ်မာနပါကြောအောင်လာအများကြီးချက်တွေရှိပါတယ်နှလုံးကြောင်ကြောအောင်လာလည်းဖြစ်တတ်ပါတယ်နောက်ပြီးကျွန်တော် radiating pain လို့လည်းခေါ်ပါတယ်တစ်ခါတည်းချိန်လည်းကျွန်တော် injury လို့ခေါ်တဲ့ကျွန်တော်ထိခိုက်တဲ့အကြောင်းလည်းကြောအောင်လာဖြစ်တတ်ပါတယ်တစ်ခါတည်းချိန် AS ဆို uric acid လို့ခေါ်တဲ့ကျွန်တော်ဒီလေးပနာပိုးကြောင်လည်းကြောအောင်လာဖြစ်တတ်ပါတယ်ဒါကြောင့်ဖြစ်နိုင်ရင်တေချာကိုပြတ်တောက်ဖို့လိုပါတယ်ဆီအောင်ပြတ်တောက်ဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီတိုင်းကြောအောင်လာကိုဘယ်လိုကုရမလဲဆိုတော့ကျွန်တော်လုပ်အောင်နည်းနည်းခံမှာဖြစ်ပါတယ်ဆရာကားတဲ့သွေးပေါင်းနဲ့60 60တဲ့80 60ဆိုရင်နဲ့ဘာရှောင်းတင်လဲဘယ်လိုနေထိုင်ရမလဲသွေးပေါင်းချင်းတအားကြရဆိုတော့အငံများတဲ့အစားအစာကိုစားပြီးပါရည်များတဲ့အစားအစာရည်များများတောက်ပြီးပါအဲတစားရည်များများတောက်ပြီးဖို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီနေ့အကြီးကကြီးညာပြီးချင်တာကတော့ဆရာဖုန်းနဲ့စကားပြောချင်ပါတယ်ရပါတယ်အဲကျွန်တော်ဖုန်းနံပါတ်လည်းတော်တော်များပြီးကြပါပါ39 2511
8339289ဆက်သွယ်နိုင်ပါတယ်ကျွန်တော်နဲ့ဖုန်းနဲ့ဆက်သွယ်ပြီးစကားပြောလို့ရပါတယ်39925118338ပါအဲဒါပေမဲ့သူမနေ့ကတော့သူတို့ရုံးပိတ်တယ်ဆိုတော့တပတ်ခါတော့မှစပြီးတော့ဆက်ပါ39925118338ဖြစ်ပါတယ်ကျွန်တော်ကတော့စက်တင်ဘာလ1ရက်နေ့မှာအဲစီဝါချင်းတင်တဲ့ online တင်တဲ့ batch 2ကိုကျွန်တော်စပြီးတော့သင်ပေးမှာဖြစ်ပါတယ်အဲ့တော့စီစဉ်ဖို့မှုအတွက်ရွေချက်ရှိတဲ့လူတွေဆိုရင်တော့စီစဉ်ဖို့မှုရွေချက်ရှိတဲ့လူဆိုရင်တော့ဒီတန်တန်ကိုတက်ရောက်ဖို့အာကျွန်တော်အကြံပေးချင်ပါတယ်ကျွန်တော်တန်တန်သားတွေလည်းလက်ရှိဒီတန်တန်မှာလက်ရှိတက်နေတဲ့လူတွေအများကြီးပါပဲအယောက်300လောက်ရှိပါတယ်နောက်ပြီးတော့ကျွန်တော်စီစဉ်ထားပေးပါတယ်ရုံးဖွဲ့နဲ့တိုင်ပြီးတော့ဒီလအတွင်းမှာဒီနေ့အနေနဲ့လူကိုအဲကျွန်တော်တို့အစ500ခန့်တို့စီစဉ်ထားတာနောက်ပိုင်းကျွန်တော် 20% ထိကျွန်တော်ပြောပေးဖို့စီစဉ်ထားပါတယ်အဲဒီလအတွင်းမှာအပ်တဲ့လူတွေကို 20% ထိကျွန်တော်စီစဉ်ပေးဖို့ 20% ထိကျွန်တော်ဟောပြပေးဖို့စီစဉ်ထားပါတယ်20000ခန့် discount ပေးဖို့ကျွန်တော်စီစဉ်ထားပါတယ်ဒီလအတွင်းမှာပါဆရာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါအဲ့တော့စေဝကျင့်တင်တဲ့အဆေးဆိုင်ဖွင့်ခြင်းတဲ့လူများဒီထဲမှာရှိပါသလားဒါမှမဟုတ်ကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတစ်ခုခုနဲ့စီးပွားရှာခြင်းတဲ့လူများလုပ်ငန်းရှင်ဖြစ်ခြင်းတဲ့လူများဒီထဲမှာရှိပါသလားအကြိမ်၍ကိုဒီလူကုသိုလ်လဲရဝမ်းလဲဝဆိုတဲ့အလုပ်နဲ့အသက်မွေးဝမ်းကြောင်းလှုပ်ချိန်ဖို့စိတ်ကူးရှိရဆိုရင်ကုသိုလ်လဲရဝမ်းလဲဝဆိုတဲ့လုပ်ငန်းနဲ့လုပ်ငန်းလုပ်ပြီးတော့လုပ်ငန်းလုပ်မဲ့စိတ်ကူးရှိရဆိုရင်ဒီစီဝါချင်းတင်တဲ့ကို online အတင်ပြမယ်ကျွန်တော်ကိုရင်တင်ကြပေးမယ်စီဝါချင်းတင်တဲ့ကိုတက်ဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ဒီတင်တဲ့ကိုတက်ဖို့စိတ်ဝင်စားသူများရှိရဆိုရင်ကျွန်တော်ဒီ comment မှာ yes လို့ရေးပေးပါဒီတင်တဲ့ online အတင်ပေးတင်ကြဟောပါလေ online တင်တဲ့တင်တဲ့ဖြစ်တဲ့အတွက်ကြောင့် online တင်တဲ့ဖြစ်တဲ့အတွက်ကြောင့်ကိုဒီနိုင်ငံခြားရှိနေရပဲဖြစ်ဖြစ်မြန်မာပြည်မှာရှိတာပဲဖြစ်ဖြစ်ရန်ကုန်မှာမရှိတာပဲဖြစ်ဖြစ်အကုန်လုံးအိုးမကွာအိမ်မကွာပဲနဲ့အိမ်ထဲကလေခြေတလန်းမတဖွားမသွားဆရာမလို့ပဲနဲ့အဲတင်းနှံကိုတက်ရောက်နေမှာဖြစ်ပါတယ်အဲ့တော့ဒီကိုလဲကုသိုလ်ရဝမ်းလဲဝဆိုတဲ့လုပ်ငန်းတွေလည်းအသက်မွေးဝမ်းကြောင်းပြုချင်တယ်နောက်တစ်ခုကအဲဒီစေးတင်ပြပတ်သက်တဲ့ဒါမှမဟုတ်ကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာတွေလည်းအများကြီးရချင်တယ်အဲနောက်တစ်ခုကကြတော့လူတွေကိုကိုယ့်ရဲ့အိမ်မှာရှိတဲ့မိသားစုရဲ့ကျန်းမာရေးကိုလည်းစိတ်ဝင်စားတယ်။ကျန်းမာရေးနဲ့ပတ်သက်လို့အများကြီးအထောက်အကူပြုပေးခြင်းနဲ့အဲဒီလူတွေကိုကိစ္စိုက်ပေးခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်တွေရှိရဆိုရင်ဒီတင်းနှန်းကိုတက်တင်ပါတယ်။အခုဒီတင်းနှန်းတက်နေတဲ့တင်းနှန်းသားတွေလက်ရှိတင်းနှန်းမပြီးသေးပါဘူး။သူတို့တွေလည်းအခုဒီမှာဝိုင်းပြီးတော့ရေးပေးနေကြပါတယ်။ကျွန်တော်ကိုဖုန်းနံပါတ်တွေသူတို့အသိရဲ့ဖုန်းနံပါတ်တွေရေးပေးနေကြပါတယ်။ဘာလို့လဲဆိုတော့သူတို့ကကျွန်တော်နဲ့မျှဝေဆက်သွယ်ရှိလို့ပါအိုးစဉ်းစားဖွင့်နေတဲ့လူတွေရောလုံးဝတက်ရောက်တင်တဲ့တင်နန်းဖြစ်ပါတယ်။တင်နန်း review လေးတွေကိုတင်နန်းလက်ရှိတက်နေတဲ့လူတွေပြောပြပေးပါလိမ့်မယ်။ကျွန်တော်တော့အဓိကတေချာအောင်ရှင်းလင်းစွာစာအုပ်နားမလည်လဲတဲ့အထိကိုကျွန်တော်ရှင်းလင်းအောင်သင်ကြားပေးပါတယ်။တင်နန်းလူကြီးဒီအရင်တစ်ခေါက်ကတော့တင်နန်းသားဦးကြီးကအယောက်300ရှိပါတယ်။အယောက်300နီးပါပါနော်300လို့ပဲခေါ်လိုက်ပါမယ်။အဲတင်နန်းသားဦးကြီးအယောက်300ရှိပါတယ်။အခုလာမဲ့တင်နန်းကိုတော့ကျွန်တော်ကဖြစ်နိုင်လူကြီးကန့်တတ်ထားပါတယ်။အဲကြောင့်လူကြီးနည်းနည်းပဲခေါ်ဖို့ကျွန်တော်စဉ်းစားထားပါတယ်အဲဒီတပတ်တွင်မှာဒီလတွင်မှာအနံမယ်ဆိုရင်လည်းကျွန်တော်ကသူတို့အစရုံက15ရက်ခိုင်နှုန်းလို့ပေးခိုင်းတာကျွန်တော် 20% ပေးဖို့ကျွန်တော်စီစဉ်ထားပါတယ်ဟိုမှာဒါမမတ်သွဲဆိုတာလည်းကျွန်တော်ရဲ့တင်နန်းသားတို့ပါဆရာနဲ့တင်ရတာအရင်နားလည်ပြီးတဲ့တက်လွယ်ပါလေရှင်းနေအရင်လည်းတန်ပါတယ်နော်ကျွန်တော်တင်နန်းသားရေးပြနေတာပါအကဲတင်နန်းကြောင့်သိချင်တယ်ဆိုရင်ဟိုခုနပြောတဲ့ဖုန်းနံပါတ်ကိုပဲဆက်လို့ရတယ်ဒုညာကို2511833218ကိုဆက်သွင်းနေပါတယ်ဆရာတခုမရှိနိုင်သိချင်လို့ COVID-19 ပိုးကတဲ့လူနာတွေမှာလည်းဗာစင်းနဲ့ယောဂကင်းစင်သွားတာလည်းသိပြစီတယ်ကာကွယ်ဆေးမထွက်သေးဘူးဆိုတော့ COVID-19 ပိုးကကိုယ့်ရဲ့ခုခံအနေနိုင်ရောတာပါ COVID-19 positive ဖြစ်ပြီးတော့ပြန်ကောင်းသွားတဲ့လူနာတွေကိုဗာစင်းနဲ့တောင်းတာလည်းလို့မိတာဖြစ်ပါတယ်အဓိကတော့ COVID ပျောက်ပြင်းစေးမဟုတ်ပါဘူးကျွန်တော်တို့ခုခံအောင်မြင့်တင်တဲ့အတွက်ကြောင့်အခုခံအားဒီကိုဗစ်ကိုပြန်ပြီးတော့နိုင်အောင်တိုက်သွားတဲ့ပုံစံဖြစ်ပါတယ်။အဲတော့ခုခံအောင်မြင့်အောင်လုပ်ရစီဖြစ်ပါတယ်။ဆရာနဲ့စေကမ်းပြောက်လို့မအားသေးလို့ပါဆရာလေ။ဟုတ်ကဲ့ပါရပါတယ်။ကျမ်းမာဝါဖြိုးခြင်းတဲ့
ဆရာညစာမစားချင်တာများရင်ဘာဆိုချိုးဖြစ်နိုင်ပါတယ်လေတဲ့အမ်အရင်ဆိုဆိုရောမဟုတ်တော့ပြည်တနာမရှိပါဘူးတချို့ညစာမစားဘူးပုံမုံနေအောင်ညစာမှမစားရနဲ့နော်ဟိုညစာမစားတိုင်းနဲ့ဟိုဒုက္ခမရောက်ပါဘူးဆန်ရှိုင်းနဲ့မင်္ဂလာပါတယ်ဟုတ်ကဲ့မင်္ဂလာပါအဲ့ဒါကျွန်တော်တင်နေတာကြီးပါမိလာဝင်းမင်္ဂလာပါဆရာတဲ့မိလာဝင်းဆိုတာဟိုကျွန်တော်တင်နေတာလားမဟုတ်ပါဘူးမသိလားဟုတ်လားမသိဘူးကျောင်းနာကျောက်ကမောင်းနာကျောက်ကမကောင်းနာတက်ဆိုင်လားဆိုတော့အဲဆိုင်နိုင်ပါတယ်ဒါတော့အတိအကျပြောလို့မရပါဘူးတခါကျရင် radiation pain ရှိနေပါတယ်ကျောဆိုတာလဲကျွန်တော်မြန်မာနိုင်ငံမှာကျောနဲ့ခါနဲ့ခွဲတာနေမှာနည်းနည်းလေးစကားပြောပါတယ်အဲ့ဒါကြောင့်ပါအဲ့တော့ဒီထဲမှာကျွန်တော်အခု live stream တွေမှာဆိုတော့စေဝါချင်းတင်တဲ့ online တက်ရှင်တွေများရှိရဆိုရင်ဒီ comment မှာကျွန်တော်တစ်ချက်လောက် yes လို့ရေးပေးပါကိုဒီနိုင်ငံခြားမှာရှိနေလဲတက်လို့ရပါတယ်ဟိုအိုးမကွာအင်ကွာတက်လို့ရမယ်တင်နေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီတနေ့ကိုမိဆက်ပေးရဖြစ်ပါတယ်မဘူဝီမြက်ကကျွန်တော်ကိုရေးပြီးနေပါတယ်သူကတင်တဲ့ review လေးပါသူကဇော်ဂျီနဲ့ဆိုတော့ကျွန်တော်တချို့အရင်ဖတ်လို့မရပါဘူးဒါပေမဲ့သူကျွန်တော်အကောင်းရေးပြီးတာကိုကျွန်တော်သတိထားမိပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့တင်တဲ့သားတွေအရင်အချက်မကောင်းပါတယ်အဲတင်တဲ့သားတွေမှလည်းကျွန်တော်တခုပြောပြမယ်တရားအခုဒီလက်ရှိ live stream နဲ့လူတွေပြောပြတာပါဒီထဲမှာလည်းကျွန်တော်ရဲ့တင်တဲ့သားတွေကအာလူနည်းစုပဲပါပါတယ်အများစုကြည့်နေလူတွေရောတင်နန်းသားမဟုတ်တဲ့လူတွေပေါ့နော်ဟောအာတင်နန်းသားအများမဟုတ်တဲ့အများစုကိုကျွန်တော်ပြောပြချင်ပါတယ်ကျွန်တော်နဲ့ဒီ online မှာတင်နေချင်မှာသူကလေကျွန်တော်နဲ့မိသားစုဝင်တို့ပဲကျွန်တော်ဆက်ဆံတော့အဲ့တော့မိသားစုဝင်တို့တွေ့သွားတော့တယောက်နဲ့တယောက်နဲ့အရင်ချစ်ခင်ကြတယ်အဲပြီးတော့တကယ်ကိုအာ need to ကကျွန်တော်အရင်အတူတူတွေ့တယ်နောက်ပြီးစာချက်ပို့လဲကျွန်တော်ကိုယ်တိုင်ဝိုင်းပြီးတော့ဟောအာစာချက်ပို့လဲကျွန်တော်ကိုယ်တိုင်ဝိုင်းပြီးတော့လုပ်ပြပါတယ်အဲ့ဒါတို့ကြောင့်ဟောစာလေးသိချာရပါတယ်မတိရဟိုင်လဲကျွန်တော်ထောက်ချက်တိုင်းရိုက်ပြီးလို့ရပါဘူးအမှန်တော့ဒီလိုမျိုး live ကိုပဲဒီမတိရဟိုင်လဲကျွန်တော်ထောက်ချက်တိုင်းရိုက်ပြီးလို့ရရတဲ့အကြောင်းသူတို့ပူပြီးအဆင်ပြေတယ်နောက်ပြီးတော့ဒီတင်တဲ့ဟိုဈာထဲမှာလဲကျွန်တော်ဘယ်လိုလုပ်ပြီးလဲဆိုတော့ quizly ပေါ့အာ quizly ဆိုတာဒီစာနဲ့ပတ်သက်လို့သူတို့အခက်ခဲမရှိအောင်နောက်တစ်ခုကကျတော့ဒီစာနဲ့ပတ်သက်လို့ဘလောက်တိလဲနားလဲလွယ်လဲဆိုတာကိုကျွန်တော်ပြန်ပြီးဆက်စည်းအနေနဲ့ true false တွေကျွန်တော်အမြင်လုပ်ပြီးပါတယ်အဲ့တို့ကြောင့်ကျွန်တော်တင်တဲ့သားနဲ့ကျွန်တော်နဲ့နေ့တိုင်းနေ့တူကengagement ပေါ့နော်အဲထိတွေ့ဆက်ဆံမှုအများကြီးရှိနေပါတယ်ဒါတော့ကျွန်တော်နဲ့တင်နန်းသားလို့ပြောလို့မရပါဘူးဒါကျွန်တော်နဲ့ကျွန်တော်မိသားစုဝင်လို့ကျွန်တော်သတ်မှတ်ထားပါတယ်ကျွန်တော်နောက်ပိုင်းလေအဲကျွန်တော်သတိထားမိရဲ့ဘာလို့ဆိုတော့ကျွန်တော် live ကိုတင်းင်းကုတင်းည၈နိုင်ရှိတယ်ဆိုပြီးတော့သတိထားပြီးတော့ကျွန်တော်မကြေညာပြီးအဲလူကြီးကဒီနေ့ live ရှိလားမရှိလားဆိုတော့ဒီကြမ်းသိရတဲ့အတွက်ကြောင့်ညဘက်မှာကြိုပြီးတော့စောင့်ပြီးတော့နားထောင်နေလူကနည်းနည်းလေးရှားတယ်အဲ့ဒီကြောင့် notification တက်လာလို့ဒါဝင်ကြည့်ရလို့ပေါ့နော်တချို့ page တွေကလည်း notification မတက်တဲ့လူတွေရှိနေပါတယ်ခါနာရာအဲ့ဘာစီးတူရမလဲခါနာရာရဲ့ပတ်သက်လို့ဗီဒီယိုလေးကိုကျွန်တော်နောက်နှစ်ပတ်ပုံတုံးနေမှာကျွန်တော်တင်ချပြတင်ပေးမှာဖြစ်ပါတယ်နောက်ပြီးတော့ဒါမဲ့ပုံတုံးနေမှာကျွန်တော်ခိုလေးတွေနဲ့ပတ်သက်တဲ့ကျန်းမာရေးအကြောင်းကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်ခိုလေးတွေနဲ့ပတ်သက်တဲ့ကျန်းမာရေးအကြောင်းကိုကျွန်တော်တင်ပြမှာဖြစ်ပါတယ်ရက်ကြီးဒီရဲ့မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဒါလည်းကျွန်တော်တင်နန်းသူလေးတယောက်ပါဆရာခလေးကကိုးလာပါတယ်အစာလုံးဝမစားဘူးပဲဘာလို့တင်ပါတယ်လဲအမ်ခလေးကအစာစားချင်စိတ်ဖြစ်တဲ့အာစီတမျိုးတိုက်ဖို့လိုအပ်ပါတယ်ကျွန်တော်ကတော့ RBC Live ဆိုတဲ့အာစီကိုတိုက်ဖို့ကျွန်တော်ညွှန်ကြားပေးချင်ပါတယ်ကိုးလာခလေးရဲ့အစာလုံးဝမစားဘူးလေစိတ်ကြီးတယ်ပေါ့နော်အဲ့တော့ RBC Live ဆိုတဲ့အာစီတမျိုးကိုတိုက်ဖို့ကျွန်တော်ညွှန်ကြားပေးချင်ပါတယ်အမလေးနော်ဘူးထင်နေတာထင်ထားတာညှော်နေတာပါဆရာအဲ့ live stream ပါတယ်တနေ့ကနေ့ည7:00နာရီမှာအဲကျွန်တော် live stream ပါတယ်အဲ့တော့ဒီထဲမှာဟိုကျွန်တော်ခုနပြောလိုက်တာခုမှဝင်လာတဲ့လူတွေအဲတေချာမကြားလိုက်လို့ထင်ပါတယ်ဒီထဲမှာကျွန်တော်ကဒီဟော online လေးမကြမီကျွန်တော်ဖွင့်နေတော့မယ်အဲစက်တင်ဘာလတရနေ့မှာကျွန်တော်မကြမီဖွင့်နေတော့မယ်စေဝါချင်းရင်တင်နန်း online လေးတင်ကြပြီးမယ်စေဝါချင်းရင်တင်နန်းကိုတက်ချင်လူများရှိတယ်ဆိုရင်ကျွန်တော်ဒီ comment မှာတစ်ချက်လောက် yes လို့ရေးပေးပါအဲ့ဒါတော့ဘာလဲဆိုတော့စီစဉ်ဖွင့်ခြင်းတဲ့လူပဲဖြစ်ဖြစ်ကျမ်းမာရေးနဲ့ပတ်သက်လို့အသိပညာရခြင်းတဲ့လူပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုကျမ်းမာရေးကိုစောင့်ရှောက်ပေးခြင်းတဲ့လူပဲဖြစ်ဖြစ်အဲ့ဒီလူတွေအတွက်အထူးတင်လျော်တဲ့တင်နန်းလေးဖြစ်ပါတယ်တကယ်အဲ့တင်နန်းကိုစိတ်ဝင်စားတယ်များရှိရဆိုရင်ကျွန်တော်ဒီ comment အောက်မှာ yes လို့ပြီးပါဆရာနဲ့စာတင်ရအရင်ပြောစရာကောင်းပါတယ်လက်ရှိထိုင်းရနေတင်နန်းတက်နေပါတယ်ကျေးဇူးပါမနန်းဟော
မနန်းဟုံကလက်ရှိထိုင်းရည်အမ် online တစ်စက်ကျွန်တော်တင်တယ်ကိုတက်ပြီးလူပါခရီးခရီးရဲ့ဆရာစကားဆရာအပြောလေးကျန်းချူတဲ့ကျေးဇူးတင်ပါတယ်ကျွန်တော်အပြောလေးချူတယ်လို့ပြောရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဘယ်သူ့မှာကျွန်တော်အပြောရင်းရင်းနဲ့မပြောဘူးလို့ပါကျွန်တော်အမြဲအပြောချွတ်ချွတ်နဲ့ပဲပြောတတ်တယ်ပါခင်ဗျာဒါပေမဲ့ကျွန်တော်ကိုအဲ့ကောင်းကွက်လေးကိုညီပြီးတော့ဒီ comment မှာရေးပြရတဲ့အတွက်ကျေးဇူးတင်ပါတယ်ခေါင်းတချမ်းကိုက်ရင်ဗာစီတောက်အောင်ပါလေလို့ပြောရအောင်ခေါင်းကိုက်တယ်ဆိုရင်တော့ကျွန်တော်လေလက်ရှိဟိုဗာလေ OTC လို့ခေါ်တယ်ကျွန်တော်တို့ဆေးအောင်ညှို့ချချက်မပါဘဲနဲ့တောက်လို့ရတယ်ပါရာစီတမောပဲစပြီးတော့ပို့ကျွန်တော်ပြောချင်ပါတယ်ကျန်တဲ့စီတီကိုရှောင်မတောက်ပါနဲ့ဆရာကိုတဲ့ဆရာရဲ့စေတနာကိုလေးစားပါတယ်တဲ့ကျေးဇူးတင်ပါတယ်ကျမ်းမာရေးဘုဒ္ဓရာတွေသိချင်လို့တဲ့အမြဲကြည့်ဖြစ်ပါတယ်ဆရာလေဟုတ်ကဲ့ပါခေါင်းတချမ်းကိုက်တယ်ဆိုရင်ပါရာစီတမော900မီလီဂရမ်ပဲခေါင်းကိုက်ပြောက်တယ်ပြောက်သွားဒီတောက်လို့ရပါတယ်ခေါင်းမကိုက်တော့ရင်တော့ခေါင်းမကိုက်တော့ရင်တော့မတောက်ပါနဲ့တော့ဟိုတော့ပြီးတော့ဒီတင်တဲ့ဒီအသက်ရွယ်မရွေးကြားမမရွေးအဲနောက်တစ်ခုကကျတော့အဲကျွန်တော်တင်တဲ့မှာဖုန်းဖုန်းနှစ်ပါးပါပါတယ်ဖုန်းဖုန်းနှစ်ပါးလည်းလက်ရှိတင်နေပါတယ်အဲ့တော့ဒီတင်တဲ့တော့မှာအသက်18နှစ်ကလီအသက်80ထိပါပါတယ်တချို့တွေကလာမိကြပါတယ်အသက်အရွယ်40 50တက်လို့ရပါသားတော့လာမိပါတယ်40 50လောက်တော့တကယ်တမ်းဆိုကျွန်တော်တင်တဲ့အတွက်တနာပါတယ်။ဘာကြောင့်လဲဆိုတော့60ခွန်80ကျော်အထိလာရောက်တက်ရောက်နေကြပါတယ်။အဲ့တော့တင်တဲ့မှာအသက်အရွယ်မရေးကြားမမရေးတက်လို့ရပါတယ်။အဲတင်တဲ့သားအငယ်ဆုံးကတော့ကျွန်တော်စိတ်တင်16နှစ်ကနေစပြီးတော့တက်တာများပါတယ်။ Yes ဆီရများနေပြီဆီရကျေးဇူးတင်ပါတယ်။ Yes ဆီရများနေကျွန်တော်တွေ့ပါတယ်။ဆီရ CM လေး comment လေးဖတ်ပေးဘူးလေ။အဲကျွန်တော်ကောမက်ဒီအဲ့လိုတက်နေတာတွေ့ကြအောင်ကျွန်တော်အောက်ဆုံးကောမက်ကိုကျွန်တော်ဖတ်ပတ်သွားဖြစ်ပါတယ် gastric ကြောင့်ရင်ပြစ်တာဖြစ်တယ်လားအဲ့ဘာစိတော့ပါလဲအဲ gastric ကြောင့်ရင်ပြစ်ရဆိုတာကျွန်တော်အစာမကြေလို့ရင်ပြစ်တာပါရင်ပြစ်ရဆိုတော့အစာချေဆေးတစ်ခုခုတောက်ဖို့လိုအပ်ပါတယ်ကလေးမျိုးကပါဆရာဟုတ်ကဲ့ပါကလေးမျိုးကအာချင်းလူမျိုးလာမသိဘူးခင်ဗျာချင်းနာမည်ရေးတာကျွန်တော်မဖတ်တယ်လို့ပါမင်္ဂလာပါခင်ဗျာအနာလေးကြော်သွားပြီတဲ့ပြန်မဖြေသေးဘူးဆရာတဲ့ကျွန်တော်ပြန်ဖြေပြီးပါတယ်စိတ်ချပါကျွန်တော်ဟိုမက်နာရအရင်များပါတယ်ခင်ဗျာတလားတခါကျရင်လေကွန်မန့်တွေအရင်များတော့လေဟိုအောက်ကကွန်မန့်ပဲကျွန်တော်ကဟိုဖတ်ပြီးတော့ဖြေမိပါတာပါအသေးစီဘုံကြောင့်ပြောပြပြီးပါပြောပြပြီးလားအသေးစီဘုံကြောင့်ကျွန်တော်တည့်ပြပြပြပါမယ်ဆရာရေးရစာဖတ်လို့ရပါပြီလားတဲ့အဲကျွန်တော်မှန်ပြီးဖတ်ပါတယ်အဇောကြီးပါပဲဒါပေမဲ့ကျေးဇူးတင်ပါတယ်စာဖတ်လို့ရအောင်ပါဖြစ်တယ်ဆရာ live ကိုအမြင်ကြည့်ပါတယ်တဲ့အပြောချိုချိုလေးနဲ့ဆိုတော့ယောဂတော်ပျောက်ပါတယ်တဲ့ကျေးဇူးပါဆရာတဲ့ကျေးဇူးတင်ပါတယ်ကျွန်တော်အပြောချိုလို့ပြောတဲ့လူတွေတော်တော်များနေပါပြီကျေးဇူးအများကြီးတင်ပါတယ်ဒါကတော့ကျွန်တော်ကလူနာတိုင်းကိုအဲလူနာတိုင်းမဟုတ်ပါဘူးလူနာဟုတ်တိဖြစ်စေမဟုတ်တိဖြစ်စေကျွန်တော်ရဲ့အဲတင်နန်းသားပဲဖြစ်ဖြစ်ကျွန်တော်ရဲ့တပည့်ပဲဖြစ်ဖြစ်အဲကျွန်တော်ကိုရှိမှပညာရှင်တွေလူပဲဖြစ်ဖြစ်မိတို့မဆိုကျွန်တော်အပြောချိုချိုနဲ့ပဲကျွန်တော်စတင်ပြီးတော့ပြောပါတယ်ဘယ်လိုစတင်ရမလဲဆရာတဲ့အဲဘယ်လိုစတင်ရမလဲဆိုတော့ကျွန်တော်မနေ့ကလည်းဗီဒီယိုတစ်ပုဒ်ထပ်တင်ပေးပါမယ်။အဲ့ဗီဒီယိုတစ်ပုဒ်မှာကျွန်တော်တင်တဲ့နဲ့ပတ်သက်လို့ဘယ်လိုမျိုးစတင်ပြီးတော့ဆက်သွယ်ရမလဲဆိုတဲ့ဥစ္စာကိုကျွန်တော်အသေးစိတ်ပြောပြပေးပါမယ်။ကျွန်တော်ဒီဗီဒီယိုတောက်ထပ် page ကို like နဲ့ share first လုပ်ထားပြီးပါ။အခုဒီမှာ like ကြည့်နေတဲ့လူတွေအကုန်လုံးကိုကျွန်တော်ပြောပြချင်ပါတယ်။ဒါအရေးကြီးပါတယ်။အခု live ကြည့်နေတဲ့လူတွေအခု live ကြည့်နေတဲ့မိတ်ဆွေတွေအားလုံးကိုကျွန်တော်တစ်ခုလောက်ပြောပြချင်ပါတယ်။အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်ရဲ့ဒီအခု Facebook မှာရှိတဲ့ Doctor Page ကို like နဲ့ see first လုပ်ထားလိုက်ပါအကယ်၍မနေ့ပြန်တော့ကျွန်တော်တင်တဲ့ကာလဘယ်လောက်ကြာမလဲဆရာတင်တဲ့ကာလ3လခွဲကြာမှာပါအဲ့တော့မနေ့ပြန်တော့ဖြစ်ဖြစ်ကျွန်တော်ကဒီတင်တဲ့နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်တင်တော့ပြီးပါမယ်အဲ့ဒါကြောင့်ဟိုတင်တဲ့နဲ့ပတ်သက်တဲ့အကြောင်းကိုတင်ပြီးမှဖြစ်တဲ့အတွက်ကြောင့် like နဲ့ see first လုပ်ထားပါ page ကိုမနေ့ပြန်တင်တဲ့ပတ်သက်တဲ့အကြောင်းကိုတင်ပြီးတော့ဒီရက်တွင်အနေနဲ့လို့ဆိုရင်ကျွန်တော်က 20% ထိကျွန်တော်ပေးဖို့အစီအစဉ်ထားပါတယ်။အားကြောင့်ပါ။တင်တဲ့ကြီးဘယ်လောက်လဲရှင်း။ဟုတ်ကဲ့မနေ့ပြန်ကျွန်တော်အကုန်တင်ကြပေးပါမယ်။တင်တဲ့ကြီးက 20% ထိပေးမယ်ဆိုတော့ကျွန်တော်တက်တာတော့မှာပါ။ခါမျက်နာနေတယ်ခလေးမရနိုင်လို့ဘူးလားဆရာ။ခါနာရာနဲ့ခလေးမရနဲ့တော့ဓာတ်ရဲ့အချိုးမကျလို့ထင်ပါတယ်။ဒါပေမဲ့ကျွန်တော်ဟိုကျွန်တော်တို့အဲ့လိုဓာတ်ရဲ့ကြီးပြောလို့ခက်ပါတယ်အဲ့တော့ဖြစ်နိုင်ရင်ဟိုဆရာအောင်နဲ့တရားပြတတ်ပါခါနာတာဘာကြောင့်ခါနာနေလဲဆိုတာကြည့်ဖို့လိုပါတယ်ခ
ခါနာနေကလေးမရဆိုတော့ဟိုအရင်နည်းနည်းဝေးပါတယ်ဒါပေမဲ့ရအောင်မင်းဆက်ဆက်ပြီးပြောင်းတော့ရပါတယ်အဲ့တော့ဟိုတခြားချက်တွေလည်းအများကြီးရှိနိုင်ပါတယ်ဒါကြောင့်တေချာဆက်ဆက်ပြီးဟိုဖြစ်အောင်တေချာလည်းကုသမှုရအောင်ဆရာဦးနဲ့တေချာပြသပြီးတော့အဲဘယ်လိုပြောမလဲလိုအပ်တဲ့ကုသမှုဒါမှမဟုတ်စစ်ဆေးမှု investigation ကိုခေါ်တယ်ကျွန်တော်တွေးစစ်တာတော့စီးစစ်တာတော့ဒါမှမဟုတ် ultrasound ရတာတော့အစားကျွန်တော်တေချာလုပ်ပြီးမှဒီအဖြေကိုကျွန်တော်တို့တေချာပြောနိုင်မှာဖြစ်ပါတယ်ဒါကြောင့်ပါเสียเปียวมีอ่ะแหละไลฟ์ฉิยาอ่ะตันดีบาบีเสียอ่ะจริงสุดประมาณเลยเราเปียวมีอ่ะไลฟ์ฉิยาตันดีบาบีเสียก็ยูนิบาอ่ะเสียยูนิบาแล้วบาเลยดีครับเนี่ยแม่ผิวๆโดนเสียยูนิบาเราตินันดาว่ะดูเลยอ๋อยูนิโก้ก็ไปตินันเนาะผิดพี่บาอ่ะไม่ตีจริงสอนอ่ะซี้จูผิดนี่บาเลยเสียอ่ะโอเคป่ะนั่นนี่เราฉีบีดิผีบีบาผีบีบาอยู่บาผีบีอ่ะลงดิมีนี่นะฮัลโหลเด้ลีซ่าบาเด้โอเคเจซี่จะมาเด้ฮัลโหลเสียอะไรมิงลาบาอารมณ์มิงลาบาเออดีไลฟ์โกดิขึ้นไหนตังเงินจีนแม่มีอย่างกรุ๊ปดิมาเจซี่ดิตะฉะเราแชร์ไปบาจนส่งนี่บาดีเด้เออดีไลฟ์โกขึ้นไหนกรุ๊ปดิมาเจซี่ดิแชร์ไปจริงอะเพียงโหตังเงินจีนแม่มีอย่างเจซี่ดิลงไปบาเราจนเปิ้ลชิมาเสียอะไรเจซุบาอะเต้สีพงอาจารย์เนี่ยปล่อยปะไปบาล่ะเสียอะเต้สีพงเจ้าของเราตะเย็ดหลอกบาเลยเต้สีพงเจ้าของตะเย็ดหลอกเราดีวิดีโอตะบงเนี่ยเราตีไปต่อมาဖြစ်ပါတယ်เต้สีพงเราตีไปแล้วยังไม่สู้อยู่มาเนี่ยเต้สีพงอ่ะปฏิญาณจริงไม่เข้าป่ะจอกกะตะคาซีอูบาเลยคณะน่ะเปลี่ยนซียาล่ะเสียอะจอกกะซีอูเนี่ยคณะน่ะเปลี่ยนซียาล่ะสรเอาจอกกะมาชื่อเนี่ยครีเอทินเดฟาของเราជីยาได้จอกกะที่เราโหครีเอทินสรว่าจอกแกอสิทธิ์โหลขอပါတယ်จอกแกဘာမှလို့ဆိုရင်จอกแกอสิทธิ์တက်တယ်လို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့จอกแกอสิทธิ์တက်တဲ့ level ကိုကျွန်တော်ကြည့်ပြီးတော့စေးတင်မစေးတင်ကိုဆုံးဖြတ်ပါတယ်ဆရာမင်္ဂလာပါ US ရဲ့ကြည့်နေပါတယ်ကျေးဇူးပါဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ် US ရဲ့ကြည့်နေလူတွေအဲကျွန်တော်တင်နန်းသားရဲ့ထဲမှာတော့ US ရဲ့လူတွေရှိပါတယ်ကျွန်တော်တင်နန်းနိုင်ငံခြားလူတွေအများပါတယ်နိုင်ငံခြားတက်တဲ့လူက50ရာခိုင်နှုန်းမြန်မာပြည်တက်တဲ့လူက50ရာခိုင်နှုန်းတော့ရှိပါတယ်နိုင်ငံခြားတက်တဲ့လူကတော့US ပါမယ်အင်္ဂလန်ပါမယ် UK ရပါမယ်နောက်တစ်ခုကကျတော့ UAE ရပါမယ်ဒူဘိုင်းရပါတယ်ဂျပန်ကပါပါတယ်ကိုရီးယားပါတယ်အဲထိုင်းကတက်တဲ့လူတွေပါပါတယ်နောက်တစ်ခုကကျတော့မလေးရှားကတက်တဲ့လူပါပါတယ်အဲစင်ကာပူကတက်တဲ့လူပါပါတယ်အဲအဲ့တော့ဟိုအခု live ချိန်နေလူတွေမှာအဲနိုင်ငံခြားဖြစ်နေလို့ဒီတန်တောင်တက်လို့မရလို့မထင်ပါနဲ့ဒီဟာဒီနိုင်ငံတကာတက်နေလူတွေရှိပါတယ်အခုဒီမှာ Mannan Homes ကိုပြောပါတယ် share လိုက်ပါပြီဆရာတဲ့သူဒီထိုင်းရတက်နေရပါအဆိုင်ဖြစ်နေကြပြီတဲ့ခလေးက9လပါတယ်အသက်ရှူချက်တာပါလေအဆိုင်နဲ့ဖြစ်တာတဲ့ဗာလေ4လပါအတော်ဆုံးရိုက်တာဦးရောင်မယောင်တိပါသလားအဦးရောင်မယောင်ကိုအဆိုင်ဖြစ်တာနဲ့ဦးရောင်မယောင်နဲ့အတိတ်တော့မဆိုင်ဘူးတင်တယ်နော်ဟိုတကယ်ကြရင်ဟိုလူနာလီကြတော့ကိုဖြစ်ရှင်တဲ့ဥစ္စာကိုပဲရိုက်တာပေါ့နော်ဖြစ်နိုင်ရင်တော့ကျွန်တော်ကဆရာဦးနဲ့တော့ပြပါလို့ကျွန်တော်ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့အဆိုင်ဖြစ်တယ်ဦးရောင်မယောင်အတော်ဆုံးရိုက်မယ်ဆိုတော့ဒါနည်းနည်းလေးလွဲနေပါတယ်အဆိုင်ဖြစ်တယ်ဆိုရင်လည်းပြဿနာမရှိဘူးအဆိုင်ကဆေးတောက်လို့ရပါတယ်ဟိုအထရဆောင်းရိုက်တယ်ဆိုတော့ဦးနဲ့ပတ်သက်လို့ရောကျန်တဲ့အလုံးတို့အချိတ်တို့အဓိကရိုက်တာဖြစ်ပါတယ်ကြောက်ကတ်တို့အဲ့အတွက်ကြောင့်ဆရာဦးနဲ့အရင်ပြတာပါဆရာဦးသိချာဆရာဦးနဲ့ပြတာပြီးရောဘယ်စမ်းသပ်မှုခံယူရမလဲအဲခုနပြောတဲ့သွေးစစ်တာတို့စီးစစ်တာတို့အထရဆောင်းရိုက်တာတို့ဘယ်ဟာလိုအပ်မလိုအပ်လဲဆိုတော့သူတို့ဆုံးဖြတ်ပြပါလိမ့်မယ်ကိုကိုယ်တိုင်ဆုံးဖြတ်ပြီးရောကိုကြိုက်တဲ့ဥစ္စာကိုလည်းကိုယ့်တည်းအဆင်ပြေမယ်မထင်ပါဘူးအဲ့ဒါကြောင့်မြန်မာဘာသာမြေရိုးကိတ်လိုပါစီတောင်းအောင်လေ။စစ်စီတောင်းရင်ခဏခဏအိတ်ငိုက်တွေလိုပါဆရာ။မြေရိုးကိတ်ရင်တော့မြေရိုးကိတ်ရင်တော့ကျွန်တော်ကစီးသိမ့်မတော့စီချင်။မြေရိုးကိတ်ရင်ဖုန်းကြည့်တာကိုကွန်ပျူတာကြည့်တာကိုရှော့စီချင်ပါလေ။ပိုလီယိုလေးအတွက်မေးထားတာဖြေပြီးပါတဲ့။ပိုလီယိုဒီမားကဟိုဗါလေ။အဲပြဿနာအများကြီးမရှိပါဘူး။ပိုလီယိုဒီအာပိုလီယိုဒီဟိုလူအတွက်ချီးကျယ်ဆိုတာဒုက္ခပေးတဲ့ရောဂါမဟုတ်ပါဘူး။အဲဒီဘယ်လိုမျိုးပြောရမလဲဆိုတော့သူဒီကိုလက်အင်္ဂါမှာနည်းနည်းလေးအားနှဲဝတဲ့အယိုးအားနှဲတဲ့ပြဿနာပဲရှိပါတယ်။ကျန်တဲ့အုံနောက်တို့ဘာလို့ထိခိုက်မှုလုံးဝမရှိပါဘူး။ကျန်တဲ့ပြဿနာကျန်တဲ့အပိုင်းမှာအကုန်လုံးတူတူပါပဲ။လူကောင်းတိုင်းပါပဲ။ပိုလီယိုဒီဒီအယိုးပျော့ယောဂါလို့ပဲခေါ်ပါဘောနော်။အယိုးမတန်ဆွမ်းတဲ့ယောဂါလေးပေါ့။အဲ့ဒါကြီးပဲဖြစ်တာပါ။အဲ့တော့ကျန်တဲ့လူကောင်းတစ်ယောက်နဲ့တွေ့ရပြီးတူတူပဲလို့သတ်မှတ်ပြီးတော့ကုသလို့ရပါတယ်ပြဿနာမရှိပါဘူး။
ရေပြားလေးပတ်နာခံစားရရင်နဲ့ခံစားရနှစ်ကနေနေပြီလေဘယ်တော့ကြာရင်နဲ့အသက်ရှင်နေနိုင်ပါသလဲဘယ်တော့ကြာအသက်ရှင်နေနိုင်ပါသလဲအရေပြားရောကကျွန်တော်မိကိုနေအရန်ဆန်တယ်အသက်ဘယ်တော့ရှင်နေနိုင်ပါလဲဆိုတော့အဲ့လိုမဆိုင်ပါဘူးကျွန်တော်တို့ဒီဘယ်တော့ကိုယ့်ရဲ့ဒီဘယ်လိုပြောမလဲကိုယ့်ရဲ့ယောဂအခြေအနေကဘယ်လိုပုံမူတည်ပြီးတော့ကျွန်တော် investigation လို့ခေါ်တယ်ကျွန်တော်စစ်ဆေးမှုကိုမူတည်ပြီးတော့ပြောလို့ရပါတယ်ဒါဟိုအသက်လုတ်တည့်ကြီးအရင်ဆိုးဝါးပြဿနာမရှိပါဘူးအရက်ရှည်ဈေးဆိုတာတောက်တာကားတယ်ဆိုးကျွတ်တွေရှိစေနိုင်တာလေအရက်ရှည်ဈေးတောက်တယ်ဆိုတာပါလေကျွန်တော်နားမလည်ပါဘူးအသေးနဲ့ enzyme တွေနဲ့ညာရင်နဲ့ဘာတွေရှောင်ရမလဲဆရာအသေး enzyme များဆိုတာအသေးတိတ်မကောင်းလို့ဆိုတဲ့အဓိပ္ပာယ်ပါအသေးတိတ်အားနည်းဆိုတဲ့အဓိပ္ပာယ်ပါအဲ့တော့တော်တော်များများအသေးဥပ္ပစီစီရဲ့စိတ်တော်များရှောင်ပါမယ်ဆရာတိုင်းစီတွေမသိဘူးလို့ပြောပါတယ်ဟုတ်ပါတယ်ကျွန်တော်တိုင်းစီတော့နားမလည်ပါဘူးဒါကျွန်တော်ချူပြီးမှခံပါတယ်တိုင်းစီကျွန်တော်တစ်လုံးမှနားမလည်ပါဘူးအဲ့တော့တိုင်းစီနဲ့ပတ်သက်လို့မေးချင်ကျွန်တော်ဘယ်အဖြေထုတ်မှမဟုတ်ပါဘူအခု live ကြည့်နေလူတွေဖြစ်နိုင်ရင်ဒီ live ကိုတငယ်ချင်းတွေမျက်မျက်မြင်အောင်တစ်ချက်လောက် share ပေးပါတော့ကျွန်တော်ပြောချင်ပါတယ်ဆရာနဲ့တိုင်ပြီကျွန်တော်သင်တန်းသားလေးရမ်းချက်ပေါ်ကောင်နေသူတို့တချို့ဟာလေးဖြည့်ပြီးဘာကြောင့်လဲဆိုတော့ကျွန်တော်တချို့ဟာလေးမမြင်လိုက်ပါဘူးတကယ်မှန်ပါတယ်ကျွန်တော်သင်တန်းသားလေးအခုလုံးတောက်ချုပ်ဖြည့်ပြီးနေတကယ်ရမ်းချက်ပေါ်ကောင်ပါတယ်တချို့တွေကျွန်တော်မမြင်လိုက်တဲ့ comment တွေကြော်ဝါးတဲ့ခါကျရင်သူတို့ပြန်ဖြည့်ပြီးပါတယ်ဆရာကောင်းထုတ်နေတယ်တွေးတို့ပါတယ်ဗာလေ150တရားတဲ့ကွန်မန့်ဖတ်လို့တော့မပြီးသေးနော်ကွန်မန့်တက်တယ်အပေါ်တွန်းသွားကျွန်တော်မင်းဲကိုဆွဲဖတ်နေအဲ့ဒါတချို့ကကြော်ဝါနေတယ်ဗျတားလို့တော့မရဘူးကွန်မန့်ကြီးအများကြီးတက်နေခြေလက်တွေတဲ့မလုံချင်ဘူးတဲ့ဗာစေးတောက်အောင်လေတွေးကြစေးတောက်ပါ150တရားဆိုတော့ကောင်းထုတ်နေထုတ်မှာပေါ့တွေးကြတွေးရရန်တက်နေအောင်တွေးကြစေးတခုခုတောက်ဖို့လိုချင်ပါတယ်လိုပါတယ်တွေးကြစေးကဒီတိုင်းဟိုပြီးတဲ့ခါမလုံပဲနဲ့ကိုဆရာအောင်နဲ့အသေးစားဆွေးနွေးပြီးတော့တချို့တော့တွေးကြသေးတယ် side effect ရှိပါတယ်အဲ့တော့ကို့မှာဘာယောဂအခန့်ရှိလဲပါရန်ကို့အကူမရှိလို့ပြောပေမဲ့တေချာကိုစစ်ဆေးပြီးဘယ်ဟာမှလိုလဲဆိုတော့ကျွန်တော်ကြည့်ပြီးတော့ဆေးပြရဖြစ်ပါတယ်အဲ့တော့ဆေးပြရခါကျရင်ဒါဖြစ်လို့ဒီလိုပြီးဆိုတဲ့ဥစ္စာကတော့နည်းနည်းလေးအဆင်မပြေနိုင်ပါဘူးအဓိကအဆင်မပြေဘူးဆိုတာဆရာအောင်ဘက်ကပြောတာမဟုတ်ဘူးလူနာရဲ့ကျန်းမာရေးကိုရှုရှေးရှုပြီးတော့အဲ့ဒါကိုအဆင်မပြေနိုင်လို့ကျွန်တော်ပြောတာပါအဲ့တော့ကျွန်တော်ရှင်မှာဆေးကလာပြရခါကျရင်လည်းကျွန်တော်ကဒါဖြစ်တယ်ဒါတော့ဆိုပြီးကျွန်တော်မလုပ်တာတဲ့ဆိုင်ကြီးကျွန်တော်ဒီတိတိကျကျတိတိကျကျကိုသူတို့ရဲ့စစ်ဆေးမှုလို့ပါတယ်အဲ့တော့တေချာတစ်ခုလုံးတေချာကြည့်တယ်ဘယ်နေရာမှာဖြစ်တယ်ဆိုတာကျွန်တော်တေချာစစ်တယ်နောက်ပြီးတော့ခုနကပြောတဲ့ investigation လို့ခေါ်တဲ့သွေးစစ်တာကိုစီးစစ်တာကိုလိုရင် ECG ultrasound တွေကျွန်တော်တေချာကြည့်တယ်ဘယ်နေရာမှာအလွတ်မခံဘူးအဲ့ဒါပြီးသွားမှကျွန်တော်တို့ဟုတ်ပြီစိတ်ချပြီဆိုမှဆေးတွေပါကျွန်တော်စောင့်အောင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဟိုအခုဆိုပြီးပုံအောင်စိုးပွားတည်ဘာမှမမြင်အောင်ကျွန်တော်ဒီတိုင်းပဲဒါဆိုဘယ်လိုလုပ်ရမလဲဆိုဒါဒီအဖြေတော်တော်မှားသွားပါလိမ့်မယ်ကျွန်တော်အတိကျွန်တော်လည်းတိတိကျအဖြေမပေးနိုင်သလိုကျွန်တော်ပေးလိုက်တဲ့အဖြေကလည်းလူနာအတွက်ကောင်းချုပ်တဲ့ဆိုးကျွားပုံများမှာဆိုလို့ကျွန်တော်ဒီလိုပဲပြင် जा ပြစီအခုlive stream တွေထဲမှာကျေးဇူးပြုရကိုယ့်ရဲ့ group တွေထဲမှာကိုယ်ဝင်တဲ့ group တွေတော်များအောင်ကျေးဇူးပြုတစ်ချက်လောက် share ပေးပါဘာလို့လဲဆိုတော့ကျွန်တော်ကကြိုပြီးတော့တနင်္ဂနွေနေ့မှာ live stream ဆိုတော့ကျွန်တော်ကြိုပြီးမကြေညာ၃-၄ပတ်ရှိပါတယ်ကြိုပြီးမကြေညာပဲနဲ့လူကြည့်လူဘယ်နှယောက်လောက်ထိရနိုင်မလဲလို့ကျွန်တော်လည်းကြည့်ချင်လို့လုံးဝကြူပြီးမကြင်ညာပါဘူး။ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်ကြူပြီးကြင်ညာဖို့ကျွန်တော်စဉ်းစားတော့ပါတယ်။အဲ့တော့တချို့တွေက live ကိုမတွေ့လိုက်တဲ့အတွက်ကြောင့်ဟိုမသိလိုက်မှဆိုလို့ live ကိုဖြစ်နိုင်ဒီအခုကျွန်တော်လွှင့်နေတဲ့ဒီ live လေးကိုတကယ်ချင်းနေများများမြင်အောင်ကျေးဇူးပြု share ပေးပါလို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်အခုစကားတစ်ချောင်းပြောနေတဲ့အချိန်မှာ comment တွေက10ချောင်းလောက်တက်ကျွန်တော်ဖတ်ပြီးတက်သွားပဲမြင်လိုက်ပါတယ်။ဒါကြောင့်ကျွန်တော်ဖတ်လို့မပြီးပါဘူး။ဘာလို့ဆိုတော့အရှိအဟိအကြီးထားဆိုကျွန်တော်မနေဆွဲဖတ်။အသေးစီပုံနာ grade 1ဆိုရင်လည်းစိုးရင်ရပါသလားရှင်။စိုးရင်ရပါဘူး။မစိုးရင်ရပါဘူး။ဟိုမှာဇော်ဂျီနဲ့ရေးတာပါလေဒီစေကန်လေးဖွင့်ချင်တယ်လောင်းဒီနော်စေကန်လေးဖွင့်ချင်တယ်လားစေကန်ပြချင်တယ်ရေးရအောင်။ဆရာမချခဏမြင်ယူဆက်ကြောတက်တယ်။ဘာစေးတောက်မလဲ။အအောင်ရောစေးရောတောက်တယ်ဆရာ။ညယူညယိုးကြိုက်တယ်လို့ဇက်ကြောတက်တယ်ဆိုရင်ဖြစ်နိုင်ရင်ကိုအရန်အာယုံဆက်ရတယ်အာယုံအရန်တုံးရတယ်အာယုံကြောအရန်တုံးရတဲ့ပစ္စည်းတွေကိုရှောင်ပြီးပါ
ဥပမာဖုန်းကြည့်ရအောင် TV ကြည့်ရအောင်စာဖတ်တာတို့အဲ့ဒါတွေကိုနည်းနည်းလေးရှောင်ပြီးပါလို့ကျွန်တော်ပြောချင်ပါတယ်မင်္ဂလာပါဆရာရယ်ခွေမင်္ဂလာပါဘောခန့်ဒီ live ကိုကျွန်တော်တော့တငယ်ချင်းတွေမမတ်မြင်အောင် group တွေမှာ share ပေးပါလို့ကျွန်တော်မြစ်တာရက်ခံချင်ပါတယ်share ထားလို့ကြာတော့ကျွန်တော်ကျေးဇူးတင်ပါတယ်ဘာလို့ဆိုအပေါ်မှာ share ရလို့ပေါ်ပါတယ်တချို့တွေကမ share ထားပါဘူး share ရလို့ကျွန်တော်ကိုလျှောက်ပြောနေကြပါတယ် share လို့လျှောက်ပြောပြီးမှကျွန်တော်အပေါ်မှာပေါ်ပါတယ်မ share ထားလို့ဆိုအပေါ်မှာမပေါ်ပါဘူးအဲတော့အခုကြည့်နေတဲ့ငယ်လူတွေထဲမှာအဲဒီ live ကိုတခြားငယ်ချင်းတွေမြင်အောင် group တွေမှာ share ပြီးပါလို့ကျွန်တော်ပြောချင်ပါတယ် share ပြီးလူတွေဒီအပေါ်မှာ share ရလို့ပေါ်လာပါလိမ့်တယ်ဆရာဘင်းနာမစီကံဖွင့်လာတာလဲဆရာတဲ့။ဩကျွန်တော်ကရွှေပုံသာအထက်လန်ထအားရှာထုကူစီကံမှာထိုင်ပါတယ်။ရွှေပုံသာအထက်လန်ထအားရှာထုကူစီကံမှာရန်ကုန်မြို့ပါ။ရန်ကုန်မြို့ရဲ့ရွှေပုံသာအထက်လန်ထအားရှာထုကူစီကံမှာမင်္ဂလာပါဆရာရှင်နဲ့မင်္ဂလာပါ။အခု live ကြည့်နေလူချင်းမှာတကယ်ချင်းနေဒီ live ကိုတကယ်ချင်းနေမြတ်မြအောင်ကျေးဇူးကြီးရှယ်ပေးပါလို့ကျွန်တော်ပြောချင်ပါတယ်။စုလေးစုလေးတဲ့group ရှယ်ပေးပါပြီ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အပေါ်မှာ share တော့လို့ပေါ်ပါတယ်။ကျေးဇူးများကြီးတင်ပါတယ်။ share တော့ပါတယ်ဆရာ။ဟုတ်ကဲ့ thank you ပါ။မတ်တင်နေဝင်။ဆရာဇက်ကြီးပေါင်းတက်နေတယ်ဗာစီတောက်ရမယ်။ဒါပဲ။ဇက်ကြီးပေါင်းတက်နေဆိုရင်တော့ paracetamol တော့ပဲတောက်ပါ။လေကောင်းယောဂါခွဲရမှာလားဆရာ။လေကောင်းယောဂါခွဲရမလားမခွဲရမလားဆိုတော့သူ့ရဲ့ယောဂအခြေအနေနဲ့ကျွန်내ပုံအထိစားကြည့်ပြီးမှကျွန်တော်အဆုံးဖြတ်လို့ရပါတယ်အသေးစီပုံနာအောင့်နာဆိုရင်ရလားဆရာအသေးစီပုံနာနဲ့အောင့်နာနဲ့ဘာမှမဆိုင်ပါဘူးထားရှာထုကူစီကံပါရှင်ဆန်ဆိုင်ကျေးဇူးတင်ပါတယ်အသေးစီပုံနာအောင့်နာဆိုရင်ရလားแชร์ท่าပါတယ်ดอซุซุยอูโอเคดอซุซุยอูแชร์ได้ตัวจากอปอมาเลยแชร์ราลงพอပါတယ်ตะเกแชร์ได้อยู่แชร์ดูพอပါคินตั้นเซ็นแชร์พี่ๆเสียอ่ะแชร์ท่าเราไม่พอป่าวชะมีลาชะมีลาแชร์ท่าได้เนี่ยแชร์ท่าไม่พอป่าวครับเนี่ยดอเยมินซุยเนี่ยเลเวนจี้โยคะก็ตอกซี้ใช่ป่ะล่ะใช่ป่ะตอกซี้ป้อโลมาป้อโลเนาะป่ะตวยได้แชร์ท่าပါတယ်เสียโอเคเจซุติมาได้ไม่ตวยမတွေ့ရှယ်ထားဆိုရင်ဒီကမြင်ရပါတယ်ရှယ်ထားလို့ဆိုရှယ်ရလို့ပေါ်ပါတယ်စွမ်းရဲထွက်တယ်မင်္ဂလာပါတဲ့ဟုတ်ကဲ့စွမ်းရဲထွက်ကလည်းကျွန်တော်ရဲ့တင်နေတာပါခရီးခရီးတဲ့ရှယ်ပေးထားတယ်ဆရာတဲ့ခရီးခရီးရှယ်ထားမှာပေါ်ပါအောင်ကျွန်တော်ရှိမှာစီကံမပြမယ်ဆိုရင်တဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်လို့ရပါတယ်မဖြူဖြူထုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီတင်နေတာရတကယ်ချက်မကောင်းနဲ့သူတို့ပဲဖြီးပြီးနေတော်တော်များများแชร์ได้ป่ะเลยกูยาซาโอเคกูยาซาแชร์ได้อ่ะจนชิมมาปอบาเลยสวนเยถั่วเตเสียแชร์ได้พี่บาพี่โอเคจนชิมมาปอบาเลยเจซุบาแชร์ไลค์พี่เสียอ่ะแหกะกาบาไม่ดีโบเล็ดเตแชร์ได้โบเล็ดแชร์ได้จนชิมมาปอบาเลยเจซุติมาเลยมักขินวินแชร์ได้พี่เสียอ่ะแมกขินวินแชร์ได้เราไม่ปอบาอูผิวผิวเลยบาเลยဖြူဖြူလာမြက်မြက်လာမြက်မြက်လာမသိနော်ရှယ်ထားပါတယ်ကျွန်တော်ရှင်မမပေါ်ပါဘူးပြင်ရင်ကြည့်ဆိုတာပါလေပြင်ရင်ကြည့်ဆိုတာ limit ဖြစ်ပါတယ်အေးအေးရယ်ရှယ်ထားပါတယ်ဆရာရယ်ဟုတ်ကဲ့ရှယ်ထားကြောင့်ပေါ်ပါတယ်အေးဂျေဆန်ဇော်ရယ်ရှယ်ထားပါတယ်ဆရာရယ်ရှယ်ထားတာကြောင့်ပေါ်ပါတယ်ဂျေဆန်ဇော်ရင်မွန်းနဲ့ရှယ်ပါပြီနော်တဲ့ဆရာရယ်ဆရာရင်မွန်းရှယ်တာလည်းကျွန်တော်ရှင်မပေါ်ပါတယ်လိုင်းနဲ့ရှယ်ထားတာမြင်လားဆရာရယ်ကျွန်တော်မြင်ပါတယ်ရှယ်ထားတာလိုင်းကျေးဇူးတင်ပါတယ်ကျတဲ့ဘောအပေါ်140အောက်90ဘာစီပြောင်းတော့ပါလေဘာစီမပြောင်းတော့ဆရာမပေါ့140 90တွေးပါမတူသေးတာမြတ်မြတ်ထီးတယ်ရှယ်ထားပြီးပါတယ်ဆရာဟုတ်ကဲ့ပါပေါ်ပါတယ်ရှယ်ထားဆိုတာနန်းမူမူရယ်9ယောက်ရှယ်ထားပါတယ်ဆရာမနန်းမူမူရှယ်ထားကျွန်တော်ရှင်မှာမပေါ်ပါဘူးအဲရှယ်ထားလူတွေကကျွန်တော်ရှင်မှာရှယ်ချောင်းပေါ်ပါတယ်အင်ဂျင်နဲ့ရှယ်ထားပါတယ်တဲ့အမအင်ဂျင်ရှယ်ထားလဲကျွန်တော်ရှင်မှာမပေါ်ပါဘူးဒေါကင်ခင်ဝင်းရယ်ရှယ်ထားပါတယ်ဒေါကင်ဝင်းရှယ်ရတယ်ကျွန်တော်ရှင်မှာမပေါ်ပါဘူးအဲ့လောက်ဝင်နေရှင်းထားပါတယ်ဟုတ်ကဲ့မလက်လောင်ဝင်ရှင်းတာကျွန်တော်ရှင်မှာတွေ့ပါတယ်
ခေါင်းတစ်ချက်ကပ်ပြီးမူးတက်တယ်ဗာစီးတောက်အောင်မလဲခေါင်းကပ်ရင်ပါတာပဲတောက်ပါရွှေနဲ့ရှဲထားပါလေရွှေရှဲထားကျွန်တော်ရှိမပေါ်ပါဘူးဆန်းဆန်းအောင်နဲ့ရှဲထားပြပါပြီးစရာဆန်းဆန်းအောင်ရှဲထားလဲကျွန်တော်ရှိမပေါ်ပါဘူးခင်ဗျာအီကီခိုင်နဲ့ရှဲထားပါလေစရာအီကီခိုင်ရှဲထားလဲမပေါ်ပါဘူးငင်းငင်းရှဲထားပါလေစရာငင်းငင်းရှဲထားလဲကျွန်တော်ရှိမပေါ်ပါဘူးတောင်းကလာနီးတယ်ဘယ်မှာရှိလဲစရာတောင်းကလာနဲ့အနီးမှာဘယ်မှာရှိတယ်ဘာအောင်မေးပါလဲလေစိုးကိုကိုယ်ရှဲထားပါလေစိုးကိုရှဲထားကျွန်တော်မပေါ်ပါဘူးညံ့နဲ့ရှဲထားပါလေညံ့ရှဲထားညံ့လူတယ်ညံ့လူရှဲထားကျွန်တော်မပေါ်ပါဘူးဖုန်းနံပါတ်ပေးလို့ရမလားစရာတဲ့ဖုန်းနံပါတ်ပေးလို့ရပါတယ်39925118338ပါခင်ဝင်းချီရှဲထားတာမြင်ပြီလားစရာမြင်ပါပြီခုမြင်ပါပြီမမမြင်ရှင်းထားပါတယ်မမြင်ပါဘူးချူချူရှင်းထားပါတယ်ကျွန်တော်ရှိမှမပေါ်ပါဘူးဆရာပါဝင်းနဲ့ဟိုအလုံးမန့်ဒီအလုံးကျေးဇူးပြုတင်ပါတယ်ဟုတ်ကဲ့ thank you ပါဆရာရှင်းထားပါတယ်တဲ့ EGFR ဘယ်တော့ဆိုရင်တဲ့မကောင်းဘူးလေဖြစ်ပြီးပါတယ်အီနာမိရ EGFR ဘယ်တော့ဆိုရင်မကောင်းလေဆိုတော့ तू ကအဓိကဟိုအကြောင်းတင်တယ်ကြောက်ကစီးမှုအတွက်တင်တယ်EGFR ကို Q ဆိုင်ပါ EGFR ဒီတခုတည်းကို Q ဆိုင်လို့ EGFR တခုတည်းကိုကျွန်တော်တို့ပြောလို့မကောင်းပါဘူး EGFR ကောင်းမကောင်းတဲ့ဆိုင်ရင်ကျွန်တော်တို့တင်တဲ့ function တွေကကောင်းမကောင်းဘူး Q ဆိုင်ဖို့တော့ပါတယ် EGFR တခုတည်းနဲ့ကျွန်တော်အဖြေမထွက်ပါစေနဲ့ဘာလို့ဆိုတော့ကျွန်တော်မပြောလို့ကျွန်တော်မဟုတ်ဘူး EGFR ကိုကျွန်တော်ဟိုလူနိုင်တော်များလာမိပါတယ်အဲ့ဒါကိုပဲကျွန်တော်ကြည့်ပြီးတော့တို့ကဆုံးဖြတ်နေကြပါတယ်အဲ့ဒါနဲ့တွေ့ပြီးဆုံးဖြတ်ရင်ကျွန်တော်တို့အမှားပူဆုံးရမှာဆိုလို့ပါ creatinine level တွေရောကျွန်တဲ့ urea တွေရောကျွန်တဲ့ဒီဟို function တွေပေါ့နော်အဲ့ဒါအကုန်ကြည့်ကိုရေးကြည့်ပါတယ်ချိုတက်မှာမြည်တယ်ရှဲပြီးပါပြီဆရာနှကရှိပါပြီပေါ်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဝင်းဝင်းကြီးရေရှဲထားပါတယ်တဲ့မပေါ်ပါဘူးမဝင်းကြီးဒေါ်တန်တန်ထီရေရှဲထားပါတယ်မပေါ်ပါဘူးဒေါ်တန်တန်ထီလည်းထက်ထက်ရှဲထားပါတယ်ဆရာထက်ထက်လည်းရှဲထားမှာပေါ်ပါမေတူထွန်းနဲ့ရှဲထားပါတယ်ဆရာမေတူထွန်းရှဲထားပေါ်ပါတယ်မင်္ဂလာပါအေးချမ်းပါစီဟုတ်ကဲ့ပါမီအစ်စဘဲလည်းရှဲထားပြီရေမီအစ်စဘဲရှဲခဲ့တာပေါ်ပါတယ်စီကန်ပြောတာပါတဲ့စီကန်ကတော့တောင်းကလာမဟုတ်ပါဘူးရွှေပုံသာထက်လမ်းပါအဲ39925118338ပါ3နိုင်နဲ့ share to public ဆရာဟုတ်ကဲ့ပါ share တာ public မှာ share တာဆိုပေါ်ပါတယ်ကျွန်တော်စိတ်တင်တချို့တွေက share ထားပြီးကျွန်တော်ရှိမှာ share မပေါ်ဘူးဆိုတော့သူက friend only နဲ့သွား share ထားပါ public နဲ့မ share ဘဲနဲ့အိမ်ဟိုထဲမှာ share ပြီးကျွန်တော် share ထားရပြောတယ်အဲ့ဒါဆိုတော့ share တာမဟုတ်ပါဘူး public နဲ့ share လို့ဆိုမှကျွန်တော်ရှိမှာပေါ်ပါတယ်ဒီတိုင်းပဲတငယ်ချင်းတွေပဲမြင်ရအောင် friend only ပဲ share ထားဆိုတော့ကျွန်တော်ရှိမှာ share ရလို့မပေါ်ပါဘူးအဲ့ဒါကြောင့်ကျွန်တော်အပေါ်မှာမပေါ်တာပါစင်စင်းနဲ့ရှင်းထားပါရဲ့ဆရာကျွန်တော်ရှင်းမှာမပေါ်ပါဘူးရှင်းမီလာရှင်းထားတယ်ရှင်းထားလည်းမပေါ်ပါဘူးရှင်းမီလာရှင်းတာရင်ရင်ရှင်းထားပါရဲ့ရင်ရင်ရှင်းထားလည်းမပေါ်ပါဘူးကျွန်တော်ပြောသလိုပဲရှင်းတာရှင်းထားရဲ့သူတို့ကဒီ public နဲ့ရှင်းတာမဟုတ်ဘူး friend only နဲ့သွားရှင်းထားရဲ့အတွက်ကြောင့်ကျွန်တော်ရှင်းမှာမပေါ်တာဖြစ်ပါတယ်လှလှရင်ရှင်းထားရှင်းပြီးပါပြီဟုတ်ကဲ့ပေါ်ပါတယ်မနေ့ပြန်ကြရင်တော့ကျွန်တော်အဲ့ဒီတင်တဲ့နဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်တင်ပြပြီးတင်ပေးပါမယ်မတွေ့လို့ရတယ်။ဆရာလည်းကြွတက်နေတယ်လေ။ဘာလုပ်ရမလဲ။ရှင်းထားပါလေဆရာ။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါ။ကြွတက်တယ်ဆိုရင်လေကြွတက်တဲ့ဥစ္စာကိုကျွန်တော်ဗီဒီယိုလုပ်ထားပါတယ်ဝင်ကြည့်နိုင်ပါတယ်။ Zoom ဝတ်တုံးနဲ့ရှင်းထားတယ်ပေါ်လားဆရာမပေါ်ပါဘူး။ဆုံးမတော့ကရှင်းထားရဆိုတာကျွန်တော်စိတ်တင် friend နဲ့ရှင်းထားလို့ကျွန်တော်ရှင်းမှာမပေါ်တာပါ friend only နဲ့တော်လေးရှင်းထားပါတယ်ကျွန်တော်မှမပေါ်ပါဘူးတော်လေးတပီယာတဲ့ rap me တဲ့ bass နဲ့ရှင်းထားပါတယ်ဆရာသူရှင်းတာပေါ်ပါတယ်တန်ဥပန်းနဲ့ရှင်းထားပါတယ်ဆရာမပေါ်ပါဘူးကျွန်တော်ရှင်းမှာအစာမကြီးပါစေးတောက်အောင်လို့ဆရာအစာကြီးစေးတောက်ပါအစာကြီးစေးအများကြီးရှိပါတယ်ဝယ်တောက်လို့ရပါတယ်အစာကြီးစေးပေါင်းများစွာရှိပါတယ်ကျမ်းမာရေးယူဆိုင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ကျမ်းမာရေးယူဆိုင်ပါလို့ပြောရတယ်ဒီဒီအော့ကက်တဲ့ရှယ်ထားပါတယ်ကျွန်တော်ရှိမှာမပေါ်ပါဘူးစပီဒါဆူဖီတဲ့ရှယ်ထားပါတယ်ကျွန်တော်ရှိမှာမပေါ်ပါဘူးညံ့ညံ့နဲ့ရှယ်တယ်ဆရာပြင်းပြရှယ်တာသူက friend only နဲ့ share ဖြစ်ပါမယ် public မဖွင့်တော့ကျွန်တော်ရှင်မှာ share ကြောင်းမပေါ်ပါဘူး public ဖွင့်တဲ့လူပဲကျွန်တော်ရှင်မှာ share ထားပေါ်ပါတယ်မေဟန်နဲ့ဆရာ share ထားပါတယ်ဟုတ်ကဲ့ပါပေါ်ပါတယ်
ตวยลีเดเชราบายเสียตวยลีเชราบ่พอบ่ปูวาเชราบายเสียปูวาเชราเลยชั่วๆบ่พอบ่ซาลีเดแชบี้มีดาบามีดาบาเลยเสียเด้ซาลีเชราเลยชั่วๆบ่พอบ่วินวินเชราบาเลยวินวินเชราเลยชั่วๆบ่พอบ่ญาติมีดาเลยผีไปบ่าวนี่ซินๆเนี่ยมีดาบาเลยเสียเชราบาเลยเนาะเด้นั้นตู่ทุยนั้นตู่ทุยเชราพอบ่าเลยยวนเนี่ยแทบพี่เชไล่บ่าวพี่เสียยวนคู่มาพอบ่าเลยยวนพอว่าบ่าวโรซีมอโตเชฆาเลยเสียอ่ะโอเคป่ะไม่พอป่าวโรซีมอโตไซส์4ตูเลยเชฆาบาเลยไซส์4ตูเชฆาก็พอป่ะหน้าเมี้ยหมอนเนี่ยไม่เปี่ยวปูเสียอ่ะหน้าเมี้ยหมอนเนี่ยไม่เปี่ยวยิทิกขณาจองขึ้นมาเลยยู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 เลยลีซ่าบาเลยโอเคป่ะเตยอุษาเนี่ยยีทาเลยเชฆาบาเลยเสียอ่ะไม่พอป่าวจนเราเชฆาจองขาวซูราบาซีตอกอ่ะขาวซูราบาซีไม่ตอกจังมุโลဘောင်းစပင်းစူအတွက်လာမယ်ပပလစ်နဲ့ share ပါတယ်ပို့ပါတယ်ဟုတ်ကဲ့ပို့ပါတယ် share ပို့ပါတယ်ကျွန်တော်တခုမေးချင်ပါတယ်ကျွန်တော်ဟိုစက်တင်ဘာလ1ရက်နေ့မှာစေဝါကျင့်ကျင်သင်တန်း online အလေး batch 2အမှတ်နှစ် batch 2ကိုကျွန်တော်သင်ပေးပါမယ်အဲ့တော့ batch 2ကိုတက်ဖို့အတွက်ကိုလည်းစေအိမ်မှာအိမ်ရည်တပွားမှမခွာဘဲနဲ့အင်းရည်တပွားမှအပြင်ကိုထွက်ဆရာမလို့ဘဲနဲ့ online တစ်ဆင့်ဖုန်းလေးတစ်လုံးရှိုံနဲ့တက်လို့ရမယ်နောက်ပြီးတော့ကျမိုင်နဲ့ပတ်သက်လို့ဘူးတရိုင်လည်းအများကြီးရချင်တယ်နောက်တစ်ခုကကျွန်တော်စီးဆိုင်ဖြန့်ချင်တယ်အဲတောင်းပုံးစီးကန်းလေးတွေဖြန့်ချင်တယ်အဲ DJ ရဲ့ချက်များရှိတယ်ဆိုရင်ကျွန်တော်ရဲ့ online ကသင်ကြားမယ် process တင်မလာတဲ့နေ့မှာဖြန့်နေမယ်သင်တန်းတင် online သင်ကြားမယ်သင်တန်းကိုတက်ရောက်ဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့အဲဒီစေဝါကျင့်ကျင်သင်တန်း batch 2ကိုတက်ရှင်နေလူများရှိတယ်ဆိုရင်ဒီ comment အောက်မှာကျေးဇူးပြုရေးကျွန်တော်ကို yes လို့ရေးပြပါအခုဒီ comment အောက်မှာကျေးဇူးပြုရေး yes လို့တစ်ချက်လောက်ရေးပြပါမိချစ်သူကဘာရေးထားလဲမသိတော့ဆိုကြည့်နေဆိုကျွန်တော်သိမြင်ပါသူမြည်တယ်ဆရာတင်တန်းကလည်းအသက်ကန့်သက်ချက်တယ်အသက်ကန့်သက်ချက်ရှိပါသလားအသက်ကန့်သက်ချက်လုံးဝမရှိပါဘူးလက်ရှိတင်တန်းတက်တဲ့လူတွေထဲမှာဟိုအသက်ငယ်ဆုံးက16နှစ်ကလေး16နှစ်ကလေးအသက်ကြီးဆုံး80ထိတက်တဲ့လူတွေအများကြီးရှိပါတယ်အသက်ရွယ်လက်ရှိလုံးဝကန့်သက်ချက်မရှိပါဘူးကန့်သက်ချက်ရှိတာတော့ပညာလူချင်းစိတ်ပုံပဲမူတည်ပါတယ်ပညာတကယ်လူချင်းတဲ့လူတွေအတွက်ဘယ်အသက်ရွယ်အဲကြာမှာဘယ်နိုင်ငံမှမဆိုတက်လို့ရတဲ့တင်တန်းမှာအဲကြောင့်လုံးဝအကန့်အသတ်မရှိဘူးလို့ကျွန်တော်ပြောချင်ပါတယ်အဲအတွက်ကြောင့်ဒီတင်တန်းကိုတက်ဖို့အတွက်စိတ်ဝင်စားရတဲ့ညီမရှိရစီဒီ comment အောက်မှာတစ်ချက်လောက် yes လို့ရေးပြပါမကန့်ဆက်ကကျွန်တော်ရဲ့တင်တန်းသားပါကျေးဇူးတင်ပါတယ်ဆရာဗီဒီယိုရှိတယ်ဆရာအကောင့်တဲ့ခောက်ကျော်ကအကြောင်းနဲ့ကျေးဇူးတင်ပါတယ်တကယ်ရန်ချစ်ဖို့ကောင်းတဲ့အဖွဲ့လေးပါကျွန်တော်ဒီတင်တန်းသားတွေအကုန်လုံးနဲ့လည်းကျွန်တော်ပြန်မဆုံပါမယ်ဒီမှာဆုံးဖို့ကျွန်တော်စဉ်းစားထားပါတယ်။တင်းနန်းသားအကန့်အသတ်မရှိပါတဲ့ဟုတ်ကဲ့ပါ။စွမ်းရည်ထုတ်တယ်ကျေးဇူးတင်ပါတယ်။အရန်ချစ်ဖို့ကောင်းတဲ့တင်းနန်းသားတွေတကယ်ပြောတာပါ။စိတ်တရားလေးကျွန်တော်လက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 ်ကိုအရန်ချစ်ဖို့ကောင်းတဲ့တင်းနန်းသားတွေကိုကျွန်တော်ရင်ထဲထွက်လာတဲ့စကားပါ။တကယ်ရင်ချစ်ဖို့ကောင်းပါတယ်။တချို့ကျွန်တော်မြင်မြင်လက်တဲ့ comment တွေကသူတို့ဝင်ဖြေပေးပါတယ်။တကယ်ကိုချစ်ဖို့ကောင်းပါတယ်။ဆန်ရှာကျေးဇူးပါဆရာလေဟုတ်ကဲ့ပါလက်ကမြောက်မရဘူးတဲ့နောက်လည်းမရဘူးတဲ့လက်မောင်းကနာတာတဲ့ပညာရှင်ချင်းကအခြေခံပညာ၈တန်းအောင်အောင်တက်လို့ရပါပြီ၈တန်းအောင်အောင်တက်လို့ရပါပြီ yes yes တဲ့ 3 yes တဲ့ဆွန်ရဲ့တို့ကျေးဇူးတင်ပါတယ်သူကတင်နန်းသားပါကျွန်တော်ဒီလက်ရှိတက်တင်နေတင်နန်းသားကြီးလေအဲစာအုပ်လည်းရင်းစိတ်ဝင်စားကြပါတယ်နောက်ပြီးတော့သူတို့အရန်လည်းကြိုးစားကြပါတယ်အဲတော့တင်တဲ့လူအတွက်လည်းတင်ရချိုးရမ်းတတ်ပါတယ်ဘာလို့ဆိုဘယ်ဆရာမဆိုလေတကယ်ကိုအရန်ကြိုးစားတယ်အရန်စိတ်ဝင်စားတယ်အရန်ပြီးတော့ဟိုစာရမ်းလုပ်တဲ့လူတွေဆိုရင်ဘယ်ဆရာမဆိုတင်ရတယ်ပိုအားရှိတယ်အဲကြောင့်ကျွန်တော်ဒီအခုလက်ရှိတင်နေတင်နန်းသားကြီး batch 1တင်နန်းသားကြီးတကယ်ကိုတော်ပါတယ်တကယ်လက်ချက်ဖို့ကောင်းပါတယ်အားလုံးရမ်းချက်ဖို့ကောင်းပါတယ်
ဆရာတဲကြီးမှာကြောက်တယ်ဘယ်လိုခုရမလဲတဲ့အဲတဲကြီးမှာကြောက်တယ်စေးတောက်လို့ရပါတယ်တေချာကိုကုသမှုခံယူပါလို့ကျွန်တော်ပြောချင်ပါတယ်ကုလို့ရပါတယ်မဆိုရင်ပါ Yes တဲ့ Yes ကြီးအများကြီးနေကြပါတယ်ကျွန်တော်ခုနပြောသလိုအဲကျွန်တော်စက်တင်ဘာ1ရက်နေ့မှာ online လေး batch 2တင်နေကျွန်တော်ဖွင့်ဖို့စဉ်းစားထားပါတယ်အဲ online လေးစက်တင်ဘာ1ရက်နေ့မှာ batch 2တင်နေဖွင့်ဖို့ဖွင့်မယ်ဆိုရင်တက်မဲ့လူများရှိရဆိုရင်ဒီ comment မှာတစ်ချက်လောက် Yes လို့ကြီးပေးပါတဲ့နေသားတွေစုံရင်းနဲ့ကြိုပြောတော့လေကြိုပြောပါမယ်အဲကျွန်တော် batch 1လူတွေနဲ့ကျွန်တော်ခီးထုတ်ပုံတော့ကျွန်တော်စဉ်းစားထားပါတယ်သူတို့ကကျွန်တော် picnic ထွက်မယ်ပဲသွားမယ်ညသွားမယ်ကျွန်တော်နဲ့အတူတူခီးသွားမယ်တော့သူတို့ပြောနေကြပါတယ်ပုံသွားစားမယ်အဲခီးသွားမယ်လို့ပြောပါတယ်စာရီရမ်းခက်လားဆရာလည်းမခက်ပါဘူးတင်နေသားတွေရှင်းပြပါလိမ့်မယ်တင်နေသားတွေတယောက်လောက်ရှင်းပြလိုက်ပါစာရီရမ်းခက်လားဆရာလည်းဆွန်ရဲထုတ်တဲ့ထောက်ခံပါတယ်တဲ့ तू ကဟိုတွေ့ပြင်ခေါ်တော့ဆိုတော့ तू ကလည်းသင်္တန်းသားဆိုတော့ထောက်ခံပါတယ်ပြောနေကြပါတယ်ဆင်ရဲအရက်တောင်ရင်ဘယ်လိုလုပ်အောင်လဲတော့မသိနော်ဘာပြောလဲမသိသင်္တန်းကြီးဘယ်လောက်လဲဆရာလဲကျွန်တော်ဟိုသင်္တန်းကြီးကိုကျွန်တော်တို့ဒီ theory နဲ့ practical နဲ့နှစ်ခုသတ်မှတ်ထားပြီးတော့သင်္တန်းကြီးကိုလည်းကျွန်တော်ဒီဒီလမတိုင်ခင်အနေနဲ့ဆိုရင်ကျွန်တော် 20% ပြီးဖို့စဉ်းစားထားပါတယ်စီဂျူ HB စီစစ်လို့တဲ့ဘာလို့ percent နေဆိုတဲ့စီဂျူရှိပြီလဲဆရာစီဂျူမှာရှိရင် HB A1C percent တွေတခုစစ်တာနဲ့ကျွန်တော်စီဂျူရှိကြီးမရှိကျွန်တော်ပြောလို့မရပါဘူးအဓိကတော့ကျွန်တော်တို့ black sugar တွေလည်းကျွန်တော်စစ်ရပါတယ် random လည်းစစ်လို့စစ်တင်ပါတယ် fasting ဆိုပို့ပြီးမှတ်ပါတယ်အဲ့ဒါလေကျွန်တော်ဆက်ရပါတယ် HbA1c ဒီဟိုဟို blood sugar စစ်ပြီးတော့အထောက်ပံ့ပါပဲမခတ်ပါဘူးအမားရဲ့ဟုတ်ကဲ့အာကျွန်တော်ကတင်တဲ့တာဖြေချပေးနေပါတယ်ကျေးဇူးတင်ပါတယ်လိုက်နိုင်ပါမလားဆရာလဲလိုက်နိုင်ပါတယ်လိုက်နိုင်ပါတယ်မလိုက်နိုင်ပါမစိုးရိမ်ပါနဲ့အားလုံးလိုက်နိုင်လို့ပြောနေကြတာတင်တဲ့တက်တယ်ချင်းမလေးစာလည်းရရပြင်ပါအရင်လည်းပြောဖို့ကောင်းပါတယ်အဖွဲလုံးနဲ့အရင်ပြောနေကြတာကျွန်တော်လည်းဒီလိုစကားကြီးပြောလိုက်ပြောလိုက်နေအဲ့လိုပုံစံတွေတော့တာပါအမီဒါစပုံတဲ့တော့လည်းကြောင်းအဲ့ဒါအကုန်လုံးတအားပြုံနေကြပါတယ်ဆရာနာစီနီလိုဘာစီတောင်းအောင်လဲပြောပြပေးပါနာစီနီဆိုရင်တော့ဟိုနာစီပျောက်စီတစ်ခုခုတောက်ဖို့လိုပါတယ်အဲစစ်ထရဇင်းဖြစ်ဖြစ်တစ်ခုခုတောက်ထားလိုက်ပါအဲ့ဒါဒီ OTC ဖြစ်တဲ့အတွက်ကြောင်းအချိန်ကြီးပေးနေအောင်ဆိုတောက်ဖို့လိုရပါတယ်ကျန်တဲ့နေတဲ့ရင်တနေမှာတဲ့အဲ့ရင်နဲ့မိသားစုဝင်တွေဖြစ်သွားပါပြီတဲ့အရန်ပျော်ဖို့ကောင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ခုနပြောတဲ့ဒီတင်းနှင်းကိုဟိုတက်ဖို့အတွက် online တင်ကြမယ်တင်းနှင်းကိုတက်ဖို့တဲ့စိတ်ဝင်စားတဲ့လူများရှိရဆိုရင်ဒီ comment မှာကျေးဇူးပြုရတစ်ချက်လောက် yes လို့ရေးပေးပါကျွန်တော်ပြန်ပြောပါမယ်အကယ်၍ကျွန်တော်အခုမကြမ်းဖြန့်နေမဲ့စက်တင်ဘာလတရနေ့မှာဖြန့်နေမဲ့ဒီစီဝါကျင်းကြီးတင်းနှင်းအကြောင်းကိုတင်းနှင်းကိုစိတ်ဝင်စားတဲ့လူများရှိရဆိုရင်ဒီ comment အောက်မှာတစ်ချက်လောက် yes လို့ရေးပေးပါဘိုက်နာနေပြီဆရာတဲ့ဘိုက်စာနေပြီလို့ရရတာမသိတော့အဲ့ဇော်ဂျီနဲ့ကျွန်တော်ဖတ်လို့မရပါဘူးဘိုက်နာနေလားဘိုက်စာလဲသူ့ပုံကြီးတိုင်းနာရဲဝင်ရင်နဲ့ဘယ်လိုဟာဝင်ရင်ကောင်းပါလဲဆရာသူ့ပုံကြီးတိုင်းနာဝင်ရင်ပဓာနဲ့ဟာဝယ်ပါကျွန်တော်ဆက်ပစ္စည်းပါလာမင်းနေကျမ်းမာရေးအကြောင်းနေပြင်ဆက်ပစ္စည်းပါဟိုလာမင်းနေဖြည့်ချပြီလို့ကြီးစုပါဟုတ်ကဲ့ပါအဲကျွန်တော်စက်တင်ဘာလ1ရက်နေ့မှာမကြမီဖွင့်နေမဲ့စေဝါကျင့်ကျင့်တင်တဲ့ batch 2အမှတ်စီ1ပေါ့နော်တင်တဲ့အောင်တက်ဖို့အတွက်စိတ်ဝင်စားလူများရှိရစင်ဒီ comment မှာကျေးဇူးပြု yes လို့ရေးပေးပါ။ဘာကြောင့်လဲဆိုတော့အဲ့လိုအဲဒီတင်တဲ့တက်ဖို့အတွက်ကျွန်တော်ကဒီဒီလမကုန်ခင်မှာအနေနဲ့လူတွေကိုကျွန်တော်က 20% discount ပေးဖို့ကျွန်တော်စဉ်းစားထားပါတယ်။ဆရာရေ all me effort ကြောင့်ကြတဲ့တော့ရပါသလားရှင်ရပါတယ်သူလူစားစမ်းနော်သူလူစားမိခုနေဆရာကြီး Orami F ကတဲ့ယောက်ျားလေးတောက်လို့ရပါသလားရှင်တောက်တာဘာဖြစ်ပါ့ရပါတယ်ဟိုဘုံမောင်ပါတယ်နော်ဆက်တာမရှိပါထိတ်ခဏမှာနှာရီပုတ်တယ်တစ်ခါတော့ဖြည်ပြီးပါလားဆရာတစ်ခါမှမဖြည်ဘူးနှာရီပုတ်တာလည်းတစ်ခါတော့ဖြည်ပြီးပါထိတ်ခဏနှာရီပုတ်တာဖြစ်တတ်ပါတယ်ထိတ်ခဏဖြည်ရင်နှာရီပုတ်တာလို့အနှံ့ဆိုတာဖြစ်တတ်ပါတယ်infection mode ပါဆရာအောင်ပြတ်တာပြီးတော့လိုအပ်တဲ့ပုံသက်စီတောက်ဖို့လိုအပ်ပါတယ်
တင်တဲ့ test scenario တော့တော်တော်များပါတယ် yes လို့ရင်းနေကြပါတယ်တခြား yes လို့ရင်းနေကြပါတယ်ကျွန်တော်ခုနပြောလိုက်တာကိုခုနကျွန်တော်ပြောလိုက်တာမကြားတဲ့လူများရှိရင်ကျွန်တော်ပြန်ပြောပါမယ်စက်တင်ဘာလတချင်းဒီမှာကျွန်တော်မကြားခင်ဖွင့်လင်မဲ့စေဝါကျင်းတင်တဲ့အမှတ်စဉ်နှစ်ကိုကျွန်တော်တင်ကြားပြမှာဖြစ်ပါတယ်အဲ့တော့အဲ့တင်တဲ့ကိုတက်ရောက်ချင်တဲ့လူများရှိရဆိုရင်ဒီ comment မှာ yes လို့ရေးပြပါကျွန်တော်တင်တဲ့သားတွေကလည်းဒီမှာရှင်းပြနေပါတယ်တင်တဲ့ဟိုဟိုတင်တဲ့တင်တဲ့အကြောင်းတွေကိုသူတို့အသေးစိတ်ရှင်းပြပေးနေပါတယ်သူတို့ဒါအားချက်ဖို့ကောင်းပါတယ်ဟုတ်ကဲ့ပါရွှေစင်ရွှေစင်တင်တဲ့သားအစ်တစ်ယောက်ရှိတယ်ဆရာတဲ့သမီးရှင်းပြထားလို့နော်တဲ့ဟုတ်ကဲ့ပါတင်တဲ့ချင်းလေးပြောပြပေးပါလားတဲ့တင်တဲ့ချင်းကိုလည်းကျွန်တော်မနှက်ပြန်တစ်ခါလေးကြီးညာပြပါမယ် 20% discount ရမယ်အတွက်ကြောင့်ဟိုဟို 20% discount ရမယ်အတွက်ကြောင့်တော်တော်တန်မဲ့တင်နေတာပါတင်နေကြီးပါချောနေတာတဲ့ဟုတ်ကဲ့ပါအကျေစွတ်တယ်ပါတယ် Hi ပါတယ် Hi ပါအဲ့တော့ဒီတင်နေအောင်စိတ်ဝင်စားလူရဲ့ရှိရင်ဒီ comment မှာတစ်ချက်လောက် yes လို့ကြီးပြပါနောက်ကျောသားရင်နာနေလို့တဲ့စေကမ်းပြဖို့လိုတာလူပါတယ်စေကမ်းပြပါဒီပြာကျေးဇူးတင်ပါအေးဟုတ်ကဲ့ပါရပါတယ်ဆရာလေးဈေးရောက်နေရင်းနဲ့တက်ရင်းနဲ့အစီအပြေထင်ပါသလားကျွန်တော်တင်နေတာထဲမှာလက်ရှိစီးဆိုင်ဖွင့်နေလူတော်အများကြီးလာတက်ပါတယ်စီးဆိုင်ဖွင့်ထားတဲ့လူတွေအများကြီးလာတက်ပါတယ်အပြောကုံစုံဆိုင်တမားတွေလည်းအများကြီးလာတက်ကြပါတယ်သူတို့ဒီဈေးရောက်ရင်းနဲ့ live ကိုကြည့်ပါတယ် live နဲ့ကျွန်တော်ဒီ online အတင်တဲ့အတွက်ကြောင့်ကိုဒီဒီနေ့တင်တဲ့တက်ပေမဲ့တင်တဲ့ပြတ်သွားတယ်ဆိုရင်နောက်နေ့ပြန်တက်လို့ရအောင်ကျွန်တော် live ကိုထားရတဲ့အတွက်ကြောင့်အချိန်မူရေးခဏခဏပြန်ကြည့်ပြီးလေ့လာနေပါတယ်အဲဘာကြောင့်လဲဆိုတော့ဒီတင်တဲ့ကကျွန်တော်ဟိုတစ်ခုတန်တခြားတင်တဲ့တစ်ဆိုင်တခြားတင်တဲ့ကြောင့်အပြင်မှာလာတက်တယ်ဆိုရင်တစ်ခါပဲနားထောင်လို့ရပါတယ် online တင်တဲ့အတွက်ကြောင့်ကိုကတစ်ခါနားထောင်ပြီးွားလို့ဒီညမှာကိုကမရှင်းနိုင်ဘူးတိတ်မချိနဲ့ဘူးနောက်တစ်ခေါက်ထပ်နားကျင်လဲဆိုရင်အချိန်ချိန်နားထောင်ရအောင်လုပ်ထားပြီးပါတယ်အဲ့တော့အရန်ကိုအဆင်ပြေတဲ့တင်တဲ့ဖြစ်ပါတယ်တချို့လူတွေလည်းတချို့အချိန်ဒီမှာသူတို့ကအလုပ်တစ်ဖက်နဲ့ဆိုတော့မတက်နိုင်တဲ့အချိန်ကြီးပြန်ကြည့်လို့ရအောင်လဲကျွန်တော်ထားထားပြီးပါတယ်ဆရာအမြဲလေးစားပါတယ်တဲ့ဟုတ်ကဲ့ပါယေရှုတပါတယ်ညီမတို့လည်းအလုပ်တစ်ဖက်နဲ့တက်ကြတာပါတဲ့မရွှေစင်ကျေးဇူးတင်ပါတယ်ဆရာဘီဘိုကကိုစီထူရင်နဲ့111ထူတာလားတဲ့11စစ်ထူတာလား01စစ်ပါ01စစ်ထူတာပါကျွန်တော်စောင့်ပွဲစစ်နေတယ်ပဲ01စစ်ထူတာပါဘီဘိုကကိုစီကိုရာနာအပူလေးတွေပြအောင်ဗာစေးတောက်အောင်လဲတဲ့ရာနာအပူလေးတွေပြအောင်ဘလို့ရာနာလဲဆိုတာတိဖို့ရည်ကြီးပါတယ်ဟယ်လိုမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါတဲ့မင်္ဂလာပါဆရာတဲ့မင်္ဂလာပါတိတ်ခဏမဖြစ်ဘိုးတဲ့အခြေအနေဆိုရင်လည်းဗာစေးတွေတောက်အောင်မလဲဗာရီရှောင်းအောင်မလဲဖြီးပြပါတော့တဲ့အဲ့လိုပြောလို့မရပါဘူးတိတ်ခဏအတွက်ကတို့တို့စေးတရားတောက်ဖို့လိုတယ်နောက်တစ်ခုကကျတော့စေးကန်တရားပြောက်ဖို့လိုတယ်လိုတဲ့ဟာကိုစစ်ဆေးဖို့လိုပါတယ်အဲဖြစ်နိုင်ရင်ပိုးသက်စီပါအထိပါတောက်ဖို့လိုပါတယ်။ဒါကြောင့်ဟိုဆေးအောင်နဲ့အသေးချာဆွေးနွေးပြီးတော့ကုသမှုခံယူပါ။ဒီတိုင်းပဲဒါဖြစ်တယ်ဒါဘာတောက်အောင်လဲဆိုရင်တိကျတေချာတဲ့ကုသမှုမရဘူး။အတိကဟိုဆေးအောင်ဝတ်သက်ဆိုင်ရင်လူနာဘက်ကကောင်းကျိုးတဲ့ဆိုးကျိုးပုံများတော့မှာစုလို့ဖြစ်ပါတယ်။ဆရာသဘောကောင်းနေတဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ Thank you ပါ။ဖြည့်ပြီးပါတဲ့ဆရာကြော်သွားလို့လေ။ကြော်သွားလို့လေအများကြီးရှိနေပါတယ်။အော်ဆိုကျွန်တော်မီးလူတွေကအရောက်ရာကနန်းတော့လူရောက်300စာတောက်ရောက်မီးနေတဲ့အတွက်ကြောင့်ကြော်သွားတာဖြစ်နေပါတယ်ကျွန်တော်အခုစကားပြောနေနေ comment တောက်ရောက်တစ်ခုတစ်ခုတက်နေပါတယ်ကျွန်တော်အောက်မှာအဲ့ဒီအတွက်ကြောင့် comment တက်သွားတဲ့အခါကျရင်နောက်ဆုံး comment မှာကျွန်တော်မြင်ရပါတယ်ရှိသမျှ comment တွေအကုန်လုံးကျွန်တော်မမြင်လိုက်နိုင်ပါဘူးဒါတော့ကြော်သွားတာဖြစ်နေပါတယ်ကျွန်တော်အခုဒီတနေ့ခဏနေကြတော့တနေ့ခဏ live တနားရီကိုကျွန်တော်မြင်တွေ့ရပါတယ်ဒါပေမဲ့တင်နေမှာခြိုင်တော့ကျွန်တော်တစ်ဖက်ကိုဒါတပတ်ကို7နာရီတွေ့ရမှာကျွန်တော်တနေ့ကို2နာရီနဲ့4ရက်စရိုက်တင်ပါတယ်
အဲ့တော့ကြောင့်ကျွန်တော်တို့၈နိုင်လောက်အမြင်နဲ့တွေ့ရမှာဖြစ်ပါတယ်ဆရာရဲ့ကျမအမီကလက်မောင်းမှာခဏခဏဆိုသလိုလဲမှင်ဖြစ်တတ်ပါတယ်ဗာစီတောင်းရင်အစီအပြေလဲဆရာရဲ့ကျွန်တော်နားမလည်ဘူးသူကဘာပြောလဲမသိဘူးဆရာရှင်းတယ်016ကိုပြပြပြီးပါ016ဆိုတာဒီနေ့အဟိုဘီဘောကာကိုစီကိုအခုတည့်ရထိုးလိုက်တယ်ထိုးလိုက်တဲ့နေ့ကို0တက်မှာပါတယ်နောက်တစ်လနေ့တစ်လုံးထပ်ထိုးတယ်အဲ့ဒါပြီးတစ်လနေ့ရဲ့အတွက်ကြောင့် 1 လို့ပြောတာပါအဲ့ပထမဆုံးနေ့လာဒီစပြောနောက်6လနေ့ရဲ့ခါကျရင်ကျွန်တော်နောက်တစ်လုံးထိုးပါတယ်အဲ့ဒါကြောင့်ကျွန်တော် 016 လို့ပြောတာပါအဲ့ဒါကိုအသုံးလုံးအလိုထိုးရပါတယ်အဲ့တော့မနေ့ပြင်ကြရင်ကျွန်တော်တင်တဲ့နဲ့ပတ်သက်တဲ့ဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်တင်ပြပါမယ်နောက်ပြီးတော့ဒီလအတွင်းမှာအနေနဲ့ဆိုရင်လည်းကျွန်တော်ခုနပြောသလို20% discount ဒီကျွန်တော်ပေးဖို့စီစဉ်ထားပါတယ်တင်တဲ့ဘယ်နည်းရလဲဆရာတင်တဲ့3လခွဲပါဘယ်နည်းရမဟုတ်ပါဘူး3လခွဲတင်ရမှာပါ3လခွဲစတဲ့တင်ရမှာဖြစ်ပါတယ်အဲ့တော့တင်တဲ့စိတ်ဝင်စားလူများရှိရဆိုရင်ဒီ comment အောက်မှာတစ်ချက်လောက် yes လို့ကြီးပြပါတင်တဲ့တပ်ပေါ်စိတ်ဝင်စားလူများရှိရဆိုရင်ဒီ comment အောက်မှာချစ်စုပြီးတစ်ချက်လောက် yes လို့ကြီးပြပမားရဲ့ဆရာဖန်တွေတော့တဲ့တော်တော်များတယ်နော်ဆရာလားမသိဆွန်ရင်းထက်ကကြီးရကျွန်တော်ဟိုသူဟာစော်ကြီးဆိုကျွန်တော်မင်းကျူးစာကြီးဖတ်နေရပါတယ ဆရာတင်နေတဲ့တဲ့စေပညာဘူဒ္ဓရာတွေလည်းရတယ်တကယ်ချင်းတစ်တွေလည်းအများကြီးရလို့ပြောဖို့ကောင်းပါတယ်တဲ့ဟုတ်ကဲ့ပါဒါကတော့တင်နေသားတွေရဲ့ feedback ပါအခုလက်ရှိတင်နေသားတွေလည်းဟိုတင်နေသားတွေလည်းဟိုရှင်းပြပါလိမ့်မယ်တို့ကဒါအားချစ်ဖို့ကောင်းတယ်အဲတို့ကိုယ်တိုင်ရှင်းပြပြီးတော့လက်ရှိတင်နေတတ်နေတဲ့အကြောင်းအရာကိုတို့တိကျပြောပြပါလိမ့်မယ်အဲ့တော့ဟိုတင်နေတဲ့ပို့အတွက်ဟိုစဉ်းစားနေတဲ့တူကိုနေလူတွေတို့ကိုမေးကြည့်နိုင်ပါတယ်တင်နေသားတချို့ကိုမေးကြည့်နိုင်ပါတယ်သူတို့တရားရှင်းပြပေးပါလိမ့်မယ်ဆံမတိလို့ပါနော်ပါတင်နေလေတဲ့ပါတင်လဲလဲဆိုတော့ကျွန်တော်ကစေဘွားချက်ညင်တင်နေကိုအွန်လိုင်းတစ်ဆင့်တင် जा ပြီးမှဖြစ်ပါတယ်မကြခင်ဟောစက်တင်ဘာလ1ရက်နေ့မှာတော့တင်နေအစ်စ်ကိုဖွင့်ဖို့စီစဉ်ထားပါတယ်အဲ့ဒါတင်နေကိုစိတ်ဝင်စားရည်များရှိရဆိုရင် yes လို့ရေးပြီးပါအဲ့တင်နေကဟောတင်စေဘွားစီစဉ်ဖွင့်ခြင်းနဲ့ရည်ရွယ်ချက်ရှိတဲ့လူတွေတက်တင်ပါတယ်အဲနောက်တစ်ခုကကျတော့တချို့ရေဆိုဆေးကုမ္ပဏီတီထောင်ထားလူတွေရှိပါတယ်ကျွန်တော်တင်နေတာတွေမှာအဲတချို့ကကျန်းမာရေးနဲ့ပတ်သက်လို့အသိပညာတွေရကျင်တယ်ဒါမှမဟုတ်ပညာကုသိုလ်လေးရဝမ်းလေးဝဆိုရင်လုပ်ငန်းနဲ့အသက်မိုးဝမ်းကြောင်းပြုကျင်တယ်ဒါမှမဟုတ်ကိုကစီးပွားရေးတစ်ခုရှိတယ်နောက်စီးပွားရေးတစ်ခုအနေနဲ့အစည်းအဝေးတစ်ခုထပ်ဖွဲ့ကျင်တယ်ဆိုရင်ရည်ရွယ်ချက်တွေရှိတဲ့လူဆိုရင်ဒီတင်နေကိုမဖြစ်မနေတက်ဖို့ရည်ကြီးပါတယ်ကျွန်တော်တင်နေတာတွေမှာအဲလက်ရှိမော်လမြိုင်တက်တဲ့တင်နေသားတယောက်ဆိုရင်သူဒီရွှေဆိုင်ဖွင့်လာပါတယ်ဒါပေမဲ့အခုကျွန်တော်တင်တဲ့ကိုတက်ပြီးတော့စေဝါစေဆိုင်ဒီဇိုင်းမှာထပ်ဖွင့်လာပါတယ်တင်တဲ့ကိုတက်နေလုံးရှိပါသေးတယ်တင်တဲ့ကိုစတက်ကလေးကသူကစေဆိုင်ဒီဇိုင်းထပ်ဖွင့်လာပါတယ်အရင်ညံပါတယ်သူလောက်တာအဲ့ဒါကြောင့်ဒီတင်တဲ့ကတော့ဟိုတကယ်ကိုလုံးဝတက်တင်တဲ့တင်တဲ့လို့ကျွန်တော်ပြောချင်ပါတယ်လက်ရှိတင်တဲ့တက်နေတဲ့တင်တဲ့သားတွေလည်းတကယ်ဘလို့တွေ့ရတဲ့နဲ့အကြောင်းမျိုးတနေ့တက်ပြီးရရှိခဲ့အထွေချုပ်လေးတွေကိုကျွန်တော်ပြောပြဒီမှာရှင်းပြနေမှာဖြစ်ပါတယ်ဆရာအမြဲလှနေတယ်တဲ့ကျေးဇူးတင်ပါတယ်မခန့်ကျေးဇူးတင်ပါတယ်ဆရာအမြဲလှနေတယ်ဆရာတင်နေသားမြောက်ဘူးလေမြောက်တယ်မြောက်သွားတာတိတ်မကျွေးပါနဲ့မြောက်သားတိတ်မကျွေးပါနဲ့ကျွန်တော်တာတင်ကြည့်ပါနဲ့ဘာပြောလဲမသိဘူးအဲ့ဒါဆိုရင်
ဒီနေ့ live season ကိုကျွန်တော်ဒီမှာပဲအဆုံးသတ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်မနေ့ပြန်ကြရင်တော့တေချာဟိုဒီတင်နေကြအောင်ကျွန်တော်တစ်ခေါက်ဗီဒီယိုလေးတစ်ပုတ်လုပ်ပြီးတော့ကျွန်တော်ရှင်းပြပေးချင်ပါတယ်အဲဒီလမကုန်ခင်အနေနဲ့လူဆိုရင်တော့ကျွန်တော် 20% ပြီးဖို့ discount ပေးဖို့အတွက်ကျွန်တော်တို့ဆက်စင်ထားပါတယ်အဲ့တော့အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောညချမ်းလေးဖြစ်ပါစေအားလုံးကျေးဇူးပါ